ကျွန်တော်ဒီနေ့ကြုံရတဲ့အပြောင်းလဲတွေထက်နှစ်ပေါင်းများစွာဆော်ပြီးပြောင်းလဲခဲ့တာကတော့မြမယဉ်ကျေးမှုပဲဖြစ်ပါတယ်ဒါကိုမြမရိုးရတာတကြံမှာတာရကအနေနဲ့ကြည့်လို့ရပါတယ်ကျွန်တော်တို့မြမယဉ်ကျေးမှုအရွေးဟာထိန်းချုပ်ဖို့လိုနေပြီလားဆိုတာကိုဒီကနေ့ DVB Debate အစီအစဉ်မှာဆွေးနွေးကြမှာဖြစ်ပါတယ်ကျွန်တော်ကတော့မျိုးတာထက်ပါဒီဘက်စီစဉ်ရနေကြိုးဆိုပါတယ်ဒီကနေ့ကျွန်တော်တို့ဆွေးနွေးကြမှာခေါင်းစဉ်ကတော့မြမယဉ်ကျေးမှုအရွေးကိုထိန်းချုပ်ဖို့လိုနေပြီလားဆိုတာကိုဆွေးနွေးကြမှာဖြစ်ပါတယ်ပထမဆုံးအဓိကပါဝင်ဆွေးနွေးမဲ့၄ဦးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ညာဘက်မှာထိုင်နေသူကတော့စာရေးဆရာမစောင်းမရှင်မယူရဖြစ်ပါတယ်မယူရမင်္ဂလာပါခင်ဗျကျွန်တော်ရဲ့ဘယ်ဘက်မှာထိုင်နေတာကတော့နမကျော်ဆိုတော့ကိုယုံလေးဖြစ်ပါတယ်ကိုယုံလေးမင်္ဂလာပါကျွန်တော်ရဲ့ညာဘက်မှာထိုင်နေသူနောက်တစ်ဦးကတော့ရန်ကုန်ရှေ့ပိုင်းတက္ကသိုလ်နိုင်ငံကဆက်ဆံရေးပညာဌာနကလက်ထောက်ကတိကဆရာဦးလိုင်တင်ဖြစ်ပါတယ်ကျွန်တော်ရဲ့ဘယ်ဘက်မှာထိုင်နေသူနောက်တစ်ဦးကတော့ model နဲ့ presenter တင်ဆက်သူတူဖြစ်တဲ့ Matt Jessica Dada ပါဦးမြမယဉ်ကျေးမှုကနှစ်ပေါင်းများစွာအတွင်းမှာပြောင်းလဲခဲ့ဝန်စားစီရင်မှုတွေဘာသာစကားပြောင်းလဲတွေနောက်တစ်ခုကစိတ်ကူး idea တွေပေါ့လေပြောင်းလဲတွေအများကြီးရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဒီပြောင်းလဲတွေပုံမှာမယူရအနေနဲ့ဘယ်လိုသုံးသပ်ပါလဲစာပေမှာပဲပြောမယ်ပေါ့နော်စာပေမှာပဲအခြေခံပြောမယ်အစ်စ်တခုကိုလုံးမယ်ဆိုလို့ရှိရင်အဲ့အစ်စ်ပေါ်မှာကိုတာဝန်ယူနိုင်လားတာဝန်ယူနိုင်လို့ဖန်တီးမှုအစ်စ်တွေဖန်တီးမှုအစ်စ်ပေါ်မှာစာပေအမျိုးအစားပုံစံအစ်စ်ပေါ်တာယာမင်းဝေပေါ်ဥပမာတကယ်ကို तू ဟိုတကယ်ပုံသဏ္ဍာန်အစ်စ်ကို तू ဖောက်ထွက်လာတယ်ဒါပေမဲ့ तू တည်တဲ့အချိန်ထိကို तू ရဲ့စာပေပုံသဏ္ဍာန်ပေါ်မှာ तू သစ္စာရှိရှိတကယ်ကိုလှုပ်သွားတယ် तू ဥပုံညာခပြားတွေကိုလည်းထောက်ချောက်ယူနိုင်တယ်အဲ့ဒါတွေကို तू ကလက်မခံတာမဟုတ်ဘူးလက်ခံတယ်အဲ့ဒီကနေမှ तू ကဖောက်ထွက်လာတယ်အတက်ကိုဖန်တီးလို့ရဆိုရင်အဟောင်းကိုလည်းကျင်ညက်ဖို့လို့ရဆိုတာမျိုးလို့ပါတယ်အဲ့တော့ဒါကတော့မဲယူရအမြင်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်ကဆိုတော့ကိုယုံလေးကိုမေးချင်ပါတယ်ကိုယုံလေးကပြီးခဲ့တဲ့နှစ်ပိုင်းလောက်က MTB တခုလုပ်ပါတယ်ဒီ MTB ကဆိုရင်လွတ်လပ်ပွင့်လင်းမှုနဲ့အတူသူ့ရဲ့အနုပညာဖန်တီးမှုကိုထုတ်ဖော်ပြသလိုက်တာပါဒီမှာဘာပါလဲဆိုတော့မြမရင်ချင်းမှုရဆိုရင်တော့နည်းနည်းလှမ်းသွားမလားတော့မသိဘူးကစင်းရိုက်တယ်နှကန်းချင်းဆုတ်တဲ့မျိုးသားနဲ့မျိုးသမီးနှကန်းချင်းဆုပ်တဲ့ဟာလေးပါတယ်ဟုတ်ကဲ့ပါနောက်တခြားနည်းနည်းကြမ်းတဲ့ပြက်ွက်လေးတွေပါတယ်ဒါမြမရေမှုနဲ့ဆိုရင်နည်းနည်းကြော်သွားပြီလားဟောပါလို့ကျွန်တော်တကယ် feeling ကကျွန်တော်ကောင်မလေးတယောက်သူ့ကိုဖုန်းဆက်တဲ့ချိန်မရဘူးနိုင်ငံသားမှာကျွန်တော်ဂီတာလေးတီးရတဲ့ချိန်ဂီတာတန်နဲ့နားလေးတန်ဂျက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 ်နေပြီးတော့ကျွန်တော် happy နှလုံးခုန်လေလုံးဝသူ့ဆက်တယ်ဆက်လို့မရအဲ့ဟာနဲ့ကြားတဲ့ချိန်မှာငါဒီကတော့ရေးမယ်အဲ့တော့ကျွန်တော်ငါဒီလိုခံစားမှုနဲ့ငါရေးကြတယ်အဲ့တော့ငါဒီခံစားမှုတော့ငါဒီတိုင်းကိုတင်ပြမယ်ဆိုပြီးတော့အဲ့ကောင်မလေးကိုလည်းပြင်မှာကျွန်တော်နဲ့ဘလို့ဘလို့ကလည်းမပတ်သက်ပါဘူးဟိုကိစ္စညီမလေးဒီလိုလိုထည့်ရိုက်မယ်ဒီလိုလုပ်မယ်နော်ပြင်ကိုအဲ့လိုမျိုးအကုန်လုံးပြောပြီးတော့ရိုက်ပါတယ်အဲ့ဖြတ်မြေလိုက်ရင်တော့ကိုဖန်တီမှုနဲ့ကို message ကိုပဲပေးမယ်ဟုတ်ရင်ချင်းမို့လုံးဝကြည့်မဆိုင် No အဲ့လိုလည်းမဟုတ်ပါဘူးဒါပေမဲ့အဲ့လိုတော့ဖြစ်သွားတာပေါ့ဆိုတော့ကိုယုံလေးရဲ့ပြောဆိုမှုတွေပေါ်မှာဆရာဘလို့သုံးသပ်ပါလဲကျွန်တော်ကကိုလည်းယောက်ျားပဲလေနော်ဟိုအချက်နဲ့မကင်းတဲ့ယောက်ျားပေါ့သို့တော့ကိုကចောင်းဆရာလေယောက်ျားလေးတယောက်အနေနဲ့တော့လက်ခံတာပေါ့သို့တော့ကျွန်တော်ចောင်းဆရာတယောက်အနေနဲ့လက်ခံနိုင်မှုခင်ရင်တော့ပေါ့နော်ဒါပေမဲ့ကိုယုံလေးအနေနဲ့ကျွန်တော်အကြံပေးချင်တာဒီလိုအခန်းမျိုးတွေလည်းရိုက်ပါအဲ့လိုအခန်းမျိုးတွေဟာကျွန်တော်တို့ဖွေထဲမှာပြဿနာမရှိပါဘူးဒါပေမဲ့ចောင်းမှာရိုက်နေတဲ့နော်ကျွန်တော်တို့တက္ကသိုလ်တွေမှာကိစင်ရိုက်နေတဲ့ဟာတွေကိုတားဆီးတဲ့နေရာမှာလည်းပါဝင်ကူညီပေးပါဒါလေးကိုကျွန်တော်ပြောချင်တာဒါကအပြင်မှာရှိနေတဲ့သဘာဝတရားပေါ့နော်အဲ့ဒါကိုအများပြည်သူရှေ့မှာတော့ကိုလို့တော့အတူတူအများကြီးလွှဲနိုင်တဲ့အတွက်မင်းအဲ့လိုမလုပ်ခင်ဘူးဆိုပြီးတော့ကျွန်တော်လေးစားလောက်ရတဲ့လူတွေကပြန်ပြောရတယ်။အဲ့တော့ကျွန်တော်လည်းဒီပံမှုတွေတော့အများကြီးရလိုက်တာ။အဲ့တော့ကျွန်တော်ကငါလုပ်ချင်တာလုပ်တယ်ဆိုပြီးဂျာနယ်ထဲမှာလည်းမဖြေထားပါဘူး။ကျွန်တော်မှားတာရှိရင်တောင်းပန်ပါတယ်။အဲ့လိုမျိုးပဲတကယ်ဖြေထားပါတယ်။ဘလိုမျိုးအဲ့ဒါတော့ကျွန်တော်တကယ်အရင်ခံစားရတဲ့အချိန်မှာအဲ့လိုမျိုးရင်းမိသွားတယ်။အရင်တော့တော့မလုပ်ကြဘူးဗျာ။နိုင်ငံရေးလုပ်ရင်နိုင်ငံရေးနိုင်ငံအားလုံး okay နေတဲ့အချိန်မှာအန်ဒီစုနာသွားကြရတယ်။အဲ့လိုမျိုးလုပ်တဲ့လူတွေမှာကျွန်တော်မပါပါဘူး။အဲ့လေးကိုရှင်းလင်းအောင်ပြည့်တတ်ကိုပြောပြတာပါကျွန်တော်စိတ်ခံစားမှုပဲကျွန်တော်လုပ်ပါတယ်ချေစတင်ပါဒါကိုမှန်ပါတယ်ဒီကျွန်တော်တို့ကအားလုံးကတော့ကိုယ်စိတ်ခံစားမှုအတိုင်းကျွန်တော်တို့ဟိုကိုပေးခြင်းတဲ့ message ကိုဟိုမှာစာပေသမားကလည်းစာပေပုံစံနဲ့ပေးကြတယ်အဲဂီတာသမားကလည်းဂီတာပုံစံနဲ့ပေးကြတယ်သို့တော့အဲ့ဒီပေးလိုက်တဲ့ effect ကကျွန်တော်တို့ရဲ့ society ကိုဘလောက်ပုံပဲ့သွားစေသလဲအဲဒါကတော့ဟိုဖန်တီးသူရဲ့ဖန်တီးသူမှတာဝန်ရှိတာပေါ့နော်အဲ့ဒီပေးလိုက်တဲ့ပြောက်ွက်တစ်ခုကကျွန်တော်တို့တက္ကသိုလ်တွေထဲမှာစာသင်ကျောင်းတွေထဲမှာသို့မဟုတ်အရွယ်မြောက်သေးတဲ့ကလေးတွေပါအ
အဲဒီလိုမျိုးဇက်တိုက်တွေလူမြင်ကွင်းမှာလှုပ်လာကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ထိမ့်သိမ့်မှုလူမလူတူတောင်မျိုးဆိုတာမျိုးမဟုတ်ဘူးလေဒါလူတဘာဝဒါတွေကငိုရရှိတယ်ဆိုမြန်မာနိုင်ငံမှာ PG ဆိုတာမရှိဘူးလေတဲ့ parental guidance တွေပါတယ်ဒါမျိုးတွေမရှိဘူးလေဒီဗီဒီယိုတွေရုပ်ရှင်တွေကိုအဆင့်အတန်းခွဲပြခွဲခြားရတာပေါ့လေဒါရယ်ဆိုတော့ဗာကြည့်လို့ရမယ်ဗာဆိုတော့မျိုးတွေမရှိဘူးဆိုတော့ကလေးတွေကကိုယ်လေးနေလဲကိုယ်ယုံလေးဟောင်းကြည့်ပြီးတော့ဒါမြင်ရင်လည်းမြင်မှာပဲလေဒါပြောတာအခုခေတ်မှာ internet ဆိုင်သွားတာလေလာလေ6နဲ့9နဲ့10နဲ့ကလေးပေါင်းတော့အကုန်လုံးတော့ကြိုက်တဲ့ဆိုင်ကြည့်လိုက်လေအများကြီးဟိုဖြစ်နေတော့ဒီကတော့ဖုန်းထဲမှာပဲကြည့်ကြည့်ဒီကတော့အဲ့တိုးတက်လာတဲ့အမြဆိုးရွားချက်တွေဆိုးရွားတွေလည်းမြင်ရလာလို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီဘက်မှာကိုယုံလေးတို့မတ်ဂျက်စီကာတို့ကသူတို့ရဲ့ရက်တီချက်တွေကိုပြောပြီးအဲ့ဒီကနည်းနည်းစဉ်းစားနေပုံရတယ်ခုခုများပြန်ပြီးတော့ရပြီပွင့်လေပြန်ပြန်ဟုတ်ပါအဲ့တော့ကျွန်တော်တို့လည်းဝေမန်ခံမှာအော်ငါဒါမမန်းဆိုတာသိမှာကျွန်တော်ဒဇိုတိုးတောင်ခံနေဆိုလှုပ်ရှားလို့ရှောက်လို့လားမင်းလည်းမထင်ကြရဘူးအမှုပညာသမားကတော်တော်များများသူတို့လှုပ်ချင်တာသူတို့လှုပ်ကြတာကြီးပဲဟိုဝေဖန်တဲ့သူကလည်း तू ဝေဖန်တဲ့အလုပ်ကိုလုပ်မှာပဲလူပညာသမားကလည်း तू ဖန်တီးချင်တဲ့ဟာကိုဖန်တီးမှာကျွန်တော်တို့ line ပေါ်မှာရှိတယ်ဒါပေမဲ့ခုနပြောတဲ့ကိုတာဝန်ယူနိုင်မယ်ကိုအမှုပညာကိုဖန်တီးတဲ့ပုံမှာကိုတာဝန်ယူနိုင်တာဝန်ယူနိုင်လားဗျအေးဘောဟိုကစီရဲတဲ့ဟာပြီး तू ကဥပမာထားပါတော့ Jessica ပြောလို့ကျွန်တော်ကြောက်တော့မဟုတ်ဘူးလေသူရိုက်ချင်တဲ့အချိန်နဲ့လို့အဲ့လို internet တွေခေစားလာတယ်အဲ့ movie တွေများလာတယ်လက်ထက်ဆန်းလာတယ်များလာကြောက်ဒီလိုတို့ဖြစ်တာအဲ့အချိန်မှာတကယ်ဖြစ်သွားတော့ကျွန်တော်ဟိုကျွန်တော်ကြောင့်တော့မဟုတ်ဘူးကျွန်တော်အပါဝင်ပေါ့အပါဝင်ဖြစ်သွားတာပေါ့ဖြစ်သွားတာပေါ့အတိပဲရှိရှိနဲ့ထားပါတော့ဒီဥစ္စာလေးကတကယ် romantic ဖြစ်သွားမယ်ဒီ scene တွေတကယ်လေးပို့ပြီးတော့အသက်ဝင်လာမယ်လို့ပြောလို့ဆိုတော့လောက်ပါရတယ်ဒါပေမဲ့တချို့ပင်မှာကားရည်တဲ့ပါအတိပဲလုံးဝမရှိဘဲနဲ့ blind ရဲ့လိုမျိုးထဲ့တာမျိုးတွေတချို့ကားရည်မှာလေအရန်နေပေါက်ကုန်တာလေဒီရာလေးကအသက်တော့ပုံဝင်သွားမယ်ဒါလေးဆိုလို့ရှိရင်ပို့ပြီး romantic ဖြစ်သွားမယ်ထင်လို့ရှိရင်လောက်တာလက်ခံတဲ့အမှုပညာဆန်းဆန်းလေးပြပါဟိုတိမအတင်းရည်ဆောင်းကြီးကနေထွက်လာတာတော့ပါတော့အဲ့ဒါကြီးကတော့ဆိုးပါတယ်ပေးသက်ထဲမှာကိုယုံလေးရဲ့ MTV ကိုကြည့်ပြီးတဲ့လူရှိပါလားပါဝင်ဆွေးနွေးစရာရှိပါလားဒါကကျွန်တော်ရင်ကျင်းမှုစီးစင်းတယ်လို့ပဲမြင်ပါကစ်ဟိုအဲ့ဒါကစ်စင်းကြီးရိုက်လို့လူပွဲစီးပြက်စီးတယ်လို့တော့ကျွန်တော်ကမမြင်ပါဘူးသူလူတွေမှာသူ့ရဲ့အလုပ်ခွင်ပိုင်းမှာအားနည်းလာမှုပြင်ရရေးပိုင်းမှာအားနည်းဖို့ကြောင့်ပြက်စီးတယ်ပဲကျွန်တော်ကမြင်တယ်ရင်ကျင်းမှုနဲ့ဟိုကိုယုံလေးတို့လုတ်ပြလိုက်တာနဲ့တွန်းတိုက်မနေဘူးလားဒါလက်ခံလိုက်မလားဒါမို့ကျွန်တော်ထိန်းချုပ်ဖို့လိုမလားဒါနဲ့ပတ်သက်ပြီးတော့ပေးသက်ထဲမှာထပ်ပြီးမတော်မြန်မာလူမှုအတိုင်းဝိုင်းနေရတော့ဟိုကိုယ့်ဘက်ကိုကစင်ဆွဲကျင်လည်းရတယ်ဒီထက်မကလုတ်ချင်ရင်လည်းရတယ်ပေါ့နော်အဲကြိုက်တယ်လို့လုတ်လို့ရတယ်ဒါပေမဲ့ဒီလိုလူအတိုင်းဝိုင်းနေမှာပဲဖြစ်ဖြစ်ဥမာဗီဒီယိုတွေနဲ့ဟိုပေါ့ခိုးရိုက်ထားတဲ့ဟာမျိုးကိုပြောတာမဟုတ်ပါဘူးဒီလိုဖြန့်ကြည့်တဲ့ဟာပဲဖြစ်ဖြစ်အဲပန်းကျင်နေမှာဖြစ်ဖြစ်ကတော့အားလုံးကကိုယ့်အသိနဲ့ကိုယ်လည်းစဉ်းစားရမှာပေါ့နော်မကတော့အဲ့လိုပဲမြင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဆွေးနွေးမှုလေးကိုအဲ့ဒါနဲ့ကျွန်တော်တို့ကဆလိုက်ပြီးတော့လှလှပပလေးတွားနေပါတယ်အဲ့တော့ဒီဘက်ကအမကလည်းဆွေးနွေးဦးမယ်ဆိုတော့ရင်ကျင်းမှုကိုထိန်းချုပ်ဖို့ဆိုတာတဲ့ဒီလို globalization မှာခက်ကြီးမှာကိုယ့်ရဲ့ရင်ကျင်းမှုကိုတံပိုးဘယ်လိုမြင့်မလဲ value add တဲ့ဘယ်လိုပြန်လှုပ်ပြီးတော့မှကိုယ့်လူမျိုးကိုယ့်လူမျိုးတွေကဒီကိုယ့်ရဲ့ရင်ကျင်းမှုကိုဘယ်လိုတံပိုးထားလောက်အောင်ဘယ်လို motivate လုပ်မလဲဆိုတာအရေးကြီးတယ်လို့မြင်ပါတယ်ဘယ်လိုလုပ်မလဲပေါ့အဲ့တော့ဒီဟာကအားလုံးနဲ့သက်ဆိုင်တာဖြစ်တဲ့အတွက်ကျမတယောက်တည်းအမြင်နဲ့တော့ကျမမပြောရဲပါဘူးဒါပေမဲ့ကျမအမြင်နဲ့တော့ကလေးတွေကိုငယ်ကလေးကတားမြစ်ကန့်သက်ပိတ်ပင်ချုပ်ချယ်တာတက်စားရင်အသိမြင်ပွင့်လင်းဖို့နားလည်ဖို့သူတို့ကိုယ်တိုင်နားလည်လက်ခံပြီးတော့လက်တက်မဆန်းဖို့လက်တက်ဆိုင်ရင်ဘလို့ဆိုးကျိုးတွေဖြစ်နိုင်တယ်ဆိုတာမျိုးတွေကိုသူတို့နားလည်ရင်တကယ်မလုပ်ဘူးလို့ထင်ပါတယ်အဲ့တော့ဒီကနေ့ reforming လုပ်နေတဲ့ထဲမှာကလေးတွေကိုလည်းကလေးတွေရဲ့အခွင့်အရေးကိုအခြေခံပြီးတော့သူတို့ရဲ့ ethic ကလေးတွေရဲ့ကျင့်ဝတ်ကိုဘယ်လို mainstreaming လုပ်မလဲဆိုတာကိုပဲကျမကတော့အကြံဉာဏ် base တင်ပါတယ်ကလေးတွေကိုရှင်းလင်းပြီးတော့ပြောပြရင်ပိုကောင်းတယ်လို့ပြောပါတယ်ဒါပေမဲ့ကလေးတိုင်းကရှင်းပြလို့နားလေတယ်ဆိုရင်တော့တမျိုးပေါ့လေတော့ဆရာအနေနဲ့ဟိုနန်းနေကြတာတော့ကျွန်တော်တို့နိုင်ငံနဲ့မဟုတ်ဘူးနိုင်ငံတိုင်းနန်းနေတာပေါ့ဒါလက်ခံပါဒါဆိုလို့ရှိရင်ကျွန်တော်တို့ကကိုယ့်မိသားစုကိုယ့်အဖေအမေရှေ့မှာကိုယ့်ညီမလေးတွေအမတွေရှေ့မှာကျွန်တော်တို့နန်းနိုင်တဲ့တတိကျွန်တော်တို့မှာရှိနေပြီလားအဲ့လောက်ကျွန်တော်တို့ကိုခံအားတွေကောင်းနေပြီလားကောင်းနေရင်တော့လုပ်ပါမြမရှိပါနန်းပြလို့ရတယ်အော်ဒါကျွန်တော်မဟုတ်ပါအဲ့ဒါကတော့ဘယ်မှာဘယ်နိုင်ငံမှာဖြစ်ဖြစ်ပါလူရှိလူပုံလဲထဲမှာအဲ့လိုမျိုးကြီးတော့အဲ့ဒါကတော့ဒီဥစ္စာရိုင်းတယ်လို့ခေါ်တယ်လေအဲ့ဒါကြောင့်မလို့ဘယ်တော့ပဲဖြစ်ဖြစ်ကိုယ့်ဘာသာကိုလုံးချင်လို့ချင်ကိုယ့်ဘာကိုဘာလဲကွဲရမှာပဲကိုယ့်ဘာကိုအေးစေး private privacy ရှိတဲ့နေရာမှာကိုယ့်ဘာကိုလုံးချင်တာလုပ်လို့ရတယ်ဒါပေမဲ့မိဘတွေရှိမှမောင်နှမတွေရှိမှမိဘတွေရှိမှမောင်နှမတွေရှိမှမဟုတ်ပါဘူးလူပုံအလဲမှာကိုကဒါမလုပ်သင့်ဘူးပေါ့နော်ဒီစတင်မှာအဲ့တော့ကျွန်တော်အနန်းကနေတကယ်ရင်ချေးမှုရဲ့အဓိကအကြောင်းတစ်ခုဖြစ်တဲ့မဟာတကြံကိုကျွန်တော်သွားလိုက်ရအောင်ဒီနေ့ကတကြံကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီဝစားဆင်မှုတွေတောက်စားရန်ကားမှုတွေဒါတွေကပြီးခဲ့တဲ့နှစ်ပိုင်းနဲ့ပြန်ကြည့်လိုက်မယ်ဟာဒီမြမရွေရအတကြံရဲ့အဓိကအနှစ်သာရပေါ့ပုံစံပြောင်းသွားပြီဒီပုံမှာမရွအနေနဲ့ဘယ်လိုမြင်ပါလဲတကြံတိတဲ့အချိန်အခုအချိန်မှာအရန်ဟို
ဟိုပျော်တာနဲ့ပြက်တာနဲ့ရောကုန်ကြပြီအဲ့ခါကျတော့တကြံလဲတာမဟုတ်ခင်ねအဓိကတောက်မယ်မူးမယ်တခါကျရင်ဟိုလဲတဲ့အရာတော်လဲသူတို့ရမှာမဟုတ်ဘူးသူတို့ကြည့်လိုက်ရင်ကားပေါ်မှာဟိုမူးပြီးလဲနေပြီသူတို့ဘာမှန်းလည်းမသိတော့ဘူးညတာမိုးချုပ်သွားမယ်ပျော်ပါဟိုတကြံမှာတောက်ကြတာကိုလဲလက်ခံတယ်လူငယ်တယောက်အနေနဲ့လက်ခံတယ်ဒါပေမဲ့အလွန်အကျွံမလုံးနဲ့ဟိုလုံးဝရင်ပုံးတဲ့တကြံလဲဆိုတော့အသေးပဲမရှိဘူးတက်နိုင်တယ်လောက်လဲမယ်ဆိုရင်ဘောင်းမီရှိနေလဲဘာပြောသူများလဲကိုဟိုဟိုတခုခုပေါ့ယောက်ျားလေးရသိတယ်လက်တယန်းနဲ့လူကလဲလက်တယန်းနဲ့ဆိုလဲဘောင်းမီရှိနေလဲတဲ့ဘာဘာမရှိနေလဲအတော်ဝတ်ဘူးတရာဘာလို့လဲဆိုတော့ဘာဟိုအခုတောင်းလို့ရှင်ကိုအကင်ခံနိုင်လားအဲ့လိုမျိုးပြန်စဉ်းစားရတယ်အကင်မခံနိုင်ဘူးဆိုပြီးရန်ဖြစ်ကုန်ရောအကင်ခံနိုင်လားဆိုတာဘယ်အဲ့လိုမျိုးဘယ်သူဘယ်သူကသူဘယ်ခံနိုင်ရောကြားရတာတကြံမှာဆိုလို့ရှင်ဘယ်နားမှာမှဖြတ်မရှောင်နိုင်ရယ်ကင်နေလိုက်စင်အဲ့ဒီနေ့ကိုလိုက်စင်ပေးထားတဲ့အတိုင်းပဲဒါပေမဲ့ယောက်ျားရည်ဆိုရတာတော့အဲ့တော့ကဲမော်လားယောက်ျားအားလုံးတော့မဟုတ်ဘူးကျွန်တော်တစ်လုံးလေးတကယ်ကျွန်တော်တစ်လုံးပါလေယောက်ျားလေးတိုင်းကိုမပြောဒါပေမဲ့အခုလေးဘာကြောင့်လဲဆိုတော့ကျွန်တော်တစ်လုံးပါလေအောက်တန်းသားတွေပဲအဲ့လိုကင်ပါအိုးဒီဇောင်းလိုက်ပွဲသေးတရင်ချုပ်ပွဲသေးကျွန်တော်ဘွားမှာအဆူရောမဖြစ်ခင်လုံးဝခြားတိတ်ဘွားရဲ့လက်ဖက်တိုင်းထိုင်ဟိုဒီတိုင်းရှောက်ရမ်းဖြစ်နေတဲ့ဘွားတွေကမိတ်ကလေးတယောက်ဖြတ်သွားပြီဟေးတဲလေးတို့ကတော့အဲ့လိုအဲ့ဒါတော့လုံးဝမလုပ်ဘူးပေါ့ကျွန်တော်ဒါကြံကပြတ်တဲ့ဘက်ကိုပုံများတယ်တောက်တာများတယ်ဆိုတော့ဝစ်စားဆင်မှုနဲ့ပတ်သက်ပြီးနည်းနည်းဆွေးနွေးပေါ့မိန်းကလေးတွေဝိတ္တာစားတာဒကြံမန်းတက်တွေမှာပုံစံမျိုးစုံနဲ့ကတာပြူတာဒီပုံမှာရောကျွန်တော်ကတော့ဟိုရိုင်းတဲ့လူတွေရှိတယ်ဗျာရိုင်းတဲ့လူတွေဆိုတော့သူတို့ကြည့်လိုက်ရင်မိန်းကလေးမှာ celebrity တွေမှာလည်းရှိတယ်အဲ့တော့ကျွန်တော်ကတော့ဟိုကို့အမျိုးလေးကဝင်လဲကျွန်တော်လည်းလက်မခံနိုင်ပါဘူးလက်မခံနိုင်ဘူးဆိုတော့တုံတင့်အောင်ကောင်းတယ်ဗျအဲ့အတွက်ငါ့ကိုကြည့်အောင်ငါ့ကို popular ဖြစ်အောင်ငါဒါတွေဝစ်ပြရမယ်အဲ့လိုဆိုရင်တော့လောကအရင်ကန့်ကွက်ပါကိုယုံလေးရဲ့ပါဆွေးနွေးမှုကိုခြေစစ်တင်ပါတယ်အဲ့တော့ဒီကြံနဲ့ပတ်သက်ပြီးပြည်သက်တဲ့ကဆွေးနွေးစရာရှိပါသေးလားဗျရှိမယ်ဆိုလက်ထောင်ပြီးတော့ဒီကြံဆိုတဲ့စကားပါဠိစကားကဒီပြောင်းလဲလာတာပါခုပြောင်းခြင်းလို့အဓိပ္ပာယ်ရပါတယ်လိုခဲ့တဲ့နှစ်ပေါင်းအစိတ်ခုပဲမှာဆိုလို့ရှိရင်ဒီကြံကားတွေအလှပြကားတွေနဲ့အထွက်ပြီးတော့မှဒီမြန်မာတရားမှာကြောင်းလဲလာတဲ့ခစ်စနစ်အခြေအနေကိုဟိုသူတို့တင်ပြခဲ့တဲ့ဟာတွေရှိပါတယ်။ဟောတဖြည်းဖြည်းရင်ကျင်းမှုတွေပြောင်းလာတယ်အစားအသောက်တွေပြောင်းလာတယ်အနေထိုင်တွေပြောင်းလာတယ်ဝစားဆိုင်မှုတွေပြောင်းလာတယ်ကြောင်းလဲမှုတွေအားလုံးက paradise လို့ပြောပါတယ်။ဆရာဆိုလိုရင်ကခဏလူငယ်တွေပြောင်းလဲလာတယ်ကျွန်တော်အသက်ရွယ်နေဆိုလူငယ်တွေပြောင်းလဲတော့လက်ခံတဲ့အတိုင်းတော့ကျွန်တော်လက်ခံတယ်။နောက်အလွန်ညှိုးဆော့လို့တရားကြီးကပျက်စီးတော့ဝူးဆုပ်ပွဲတော့မဟုတ်ပါဘူး။ဒါပေမဲ့ဒီနေ့ခေတ်ကျွန်တော်တို့တွေ့နေရတဲ့တင်းညင်ဟာတောက်ပွဲစားပွဲဖြစ်နေတယ်အလွန်ကျွံအပြော်လွန်တဲ့ပွဲဖြစ်နေတယ်။ဒါကြောင့်သက်ဆိုင်ရတဲ့အောင်စီကံဥပဒေတွေထုတ်ပြီးတော့ဒီလိုတော့မလုပ်ပါနဲ့ဒီလိုတော့မဝစ်ပါနဲ့ဒီလိုတော့အလွန်ကြုံမလုပ်ပါနဲ့ဆိုစီကံတွေတော့ထုတ်လာတယ်။အဲ့တော့ဒီလိုစီကံတွေထုတ်လာရတော့တဲ့အထိရင်ကျင်းမှုရွေ့လာတော့ဘလို့မြင်လဲဗျ။ဟိုတုန်းကတော့စီကံထုတ်စရာမလိုပဲစောင့်ထင်းကြတာ။အခုကစောင့်ထင်းမှုညော့သွားလို့စီကံထုတ်ရတာပါ။နော်ဒါတစ်ချက်ပါ။အဲ့တော့အဲ့ဒါကိုဘလို့လုပ်မလဲဆိုတော့ knowledge ပေါ့ကျွန်တော်တို့ educator လောက်ရမှာပေါ့။နော်ပညာပေးရမှာပေါ့။အဲ့တော့ဘယ်လိုပုံစံနဲ့ပညာပေးမလဲဟုတ်ပြီဘယ်လိုပုံစံနဲ့ပညာပေးမလဲဆိုတော့လူတို့ကိုတိုင်းရိုင်အထီရောက်ဆုံးပေးနိုင်တဲ့နည်းလမ်းအနုပညာပဲအဲ့လိုမျိုးခဲတာနော်ကြည်လိုက်တာသူ့ယူတာမှားမယ်ဆိုလို့ရှိရင်ဥမာနိုင်ငံခြားလူတွေလည်းအမေရိကလူတွေဆိုလို့ရှိရင်လည်းကဲသူတို့စီမှာချပါတော့ဖိနိုင်ငံပဲဖြစ်ဖြစ်ပါသူတို့နိုင်ငံမှာလည်းအဲ့လိုမျိုးထုတ်ပဲပြုတ်ချင်နေပါအနုပညာတွေထုတ်ပါပြီအဲ့ဒါကိုကြည့်ပြီးတော့သူ့ယူမှားကြလားဒီမှာ education system ကအရန်အားနဲ့လေကလေးတွေဟာတည်တည်နဲ့အတိကိုမသိဘူးပြီးတော့မိဘတွေကလည်းအရေးကြီးတယ်မိဘတွေကသူတို့တတ်တလောက်မှလောက်သိမှာပဲဒါပေမဲ့တချို့မိဘတွေကကြာလုံးဝလစ်လူရှူထားတာရှိတယ်အဲ့တော့ကလေးတွေကမသိဘူးတခြားတချို့မိဘတွေကြာရန်အလိုကြီးချုပ်ထားတာဟာဟွာမလုပ်ရဘူးဟာဒီဟာမလုပ်ရဘူးဟာမလုပ်နဲ့တော့အနေသိမ့်မယ်နော်အဲ့အဲ့မျိုးကြီးရှောက်လို့လို့ကလေးတွေကြာလဲကြောင်အဲ့ဒါဘာဖြစ်လို့လဲဆိုစမ်းကြည့်ကြအောင်အကိဟွာအပေါ်ကပေါ့နော်အုတ်ထိမ့်မှုတခုခုပေးဖို့လိုပြီဆိုလို့ရှိရင်အပေါ်ကနေနေလမ်းလေးတက်ပြီးလိုက်ဒီလောက်ပဲချုပ်တော့မချုပ်နဲ့ဒါမဲ့ပတ်မှုပေးရမယ်ဒါဖြစ်တဲ့အရွယ်မှာဖြစ်တဲ့နောက်လှုပ်ပေးပါဟိုငယ်တဲ့အချိန်မှာ12နှစ်မှာအရက်တိုက်လို့ပြောနေရမျိုးမဟုတ်ဘူးသိရမလားညီမရင်ချင်းမှုအရွယ်နဲ့ပတ်သက်ပြီးတော့ကျွန်တော်သတင်းပေးဖို့ချက်တခုကိုကြည့်ရှုနေပါတယ်မြမရင်ကျင်းမှုလို့ဆိုလိုက်တာနဲ့ဘာသာတရားကိုင်းဆိုင်မှုရန်ပင်းကူညီမှုတိမ်မွေးမှုနဲ့လုံခြုံတဲ့ဝစားဆင်မှုစတာတွေဟာတစ်ထပ်တည်းရှိလာခဲ့တာပါမြမလူမျိုးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း3000ကျော်ကတည်းကကိုပိုင်ရင်ကျင်းမှုဓလေ့ထုံတမ်းဘာသာစကားအခိုင်အမာရှိခဲ့တဲ့လူမျိုးဖြစ်ပါတယ်ဒါပေမဲ့ကမ္ဘာခေတ်ကြီးပြောင်းလဲတိုးတက်လာတာနဲ့အမျှနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုးတို့ရဲ့ရင်ကျင်းမှုတွေဟာအပြန်အလှန်ကူးလူဆက်နွယ်လာခဲ့ပါတယ်အထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေဟာအာဂျီဖွံ့ဖြိုးပြီးနိုင်ငံတွေရဲ့ရည်ကျင်းမှုတွေထုတ်ဖော်ဝင်ရောက်တဲ့တံကိုအလူလဲခံကြရပါတယ်။အဲ့ဒီတဲမှာမြန်မာနိုင်ငံလိုဆေးရပြီးဖွံ့ဖြိုးဆဲနိုင်ငံတွေကတော့အဲ့ဒီတံကိုပို့ပြီးခံရပါတယ်။ဒါကြောင့်မြန်မာရည်ကျင်းမှုရွေးဟာဘယ်ကိုဘလောက်ထိအချိန်ဟုန်နဲ့ရွေးနေပြီလဲဆိုတာအပြန်အလှန်ဆန်းစစ်ဖို့လိုအပ်လာပါပြီ။အတွေးအခေါ်အရ
ဘယ်လိုပြောင်းလဲမလဲပြီးတော့ဟိုဒီနှုံးဆန်တန်ဖိုးတွေပေါ့ဒါကတော့ကျွန်တော်ခုနကစင်ရင်ထိုးဖွဲ့မှုတွေနောက်ကအမျိုးကိုပြန်ပြီးတော့အချင်းချင်းစောက်ရှောက်ကြတဲ့တရားတွေဒါတွေကတော့တီးကြကိစ္စတွေပါတီးချင်းချင်းမှုကိစ္စဟာလူမျိုးကုန်သိက္ခာဒါတော်တော်ကိုအထိပါမခံနိုင်တဲ့ကိစ္စဖြစ်တယ်မြန်မာယဉ်ကျေးမှုကိုမိမောင်းထိုးပြနိုင်မှုဆိုရင်ရိုးရတားတခြင်းဟာအရင်ကအထင်သာဆုံးရှိခဲ့ပြီးခုချိန်မှာတော့ယဉ်ကျေးမှုရွေ့ဟာဘယ်ကိုရွေ့နေပြီလဲဆိုတာသိသာလာပါတယ်အလားတူပဲအကြီးစားပေရုပ်ရှင်ဂီတစတဲ့နေပယ်တွေမှာလည်းမြမယဉ်ကျေးမှုရွေ့ဟာတိတိတသာရိုင်နေလာတာကိုတွေ့ရပါတယ်မြမယဉ်ကျေးမှုရွေ့ထိန်းချုပ်ဖို့လိုပြီလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးတဲ့ DBB debate အစီအစဉ်ကပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတဲ့အကြောင်းအရာဆက်ပြီးဆွေးနွေးမှုမဆက်ရင်ဒီနေ့ debate အစီအစဉ်မှာပါဝင်နေတဲ့ကတ်တွန်းဆရာနဲ့မိတ်ဆက်ပေးကြပါတယ်ကတ်တွန်းဆရာစိုးတော်တာဖြစ်ပါတယ်ကျန်နေပတ်သက်ပြီးတော့ပြည်သက်တွေကထပ်ပြီးတော့ဆွေးနွေးလို့ခင်ဗျာရှိပါသေးလားလူငယ်တယောက်အနေနဲ့ပြောမယ်ဆိုရင်တော့ဒီကြမ်းမှာဝတ်စားစင်ရင်သူကိုအရန်ကြီးတော့ထိန်းထုတ်လို့ရမှာမထင်ပါဘူးနှစ်ကကျမတို့လည်းထွက်တာပဲကျမတို့လိုပညာအဲ့ဒီတက္ကသိုလ်ကျောင်းသားရွယ်တငယ်ချင်းတွေထွက်တာပဲဝတ်တယ်အတိုတွေမဝတ်ဘူးမဟုတ်ဘူးဝတ်တယ်ဒါပေမဲ့အတိုဆိုတိုင်းမပေါ်ဘူးအတိုဆိုတိုင်းမရှိုင်းဘူးရိုင်းသွားရဲဆိုတာကတမင်သက်သက်ရိုင်းအောင်နေတဲ့လူတွေကြောင့်ပဲရိုင်းသွားတာအဲ့တော့လူနည်းစုကြောင့်ကဒကြံကြီးကပြတ်နေပါပြီဆိုပြီးတော့လူတွေကပုံကြီးချဲ့နေကြတာအခုခေတ်မှာကဒကြံတွင်းမှာသာအားလက်ချင်ရှိတာကျောင်းသားတွေပဲဖြစ်ဖြစ်ကျောင်းပြီးသွားလို့အလုပ်ပြီးသွားတဲ့သူတွေပဲဖြစ်ဖြစ်အများနဲ့အလုပ်တွေဟာကိစ္စရင်းနဲ့အများနဲ့ရှုံနေကြတာဒကြံတွင်းမှာသာဟိုအားလက်ချင်ရှိတဲ့အတွက်ဒကြံဆိုတာပျော်စရာတစ်ခုအနေနဲ့သူတို့ကစိတ်လွတ်လပ်လို့ပျော်နေတဲ့အတွက်အရန်ကြီးတော့ထိန်းထုတ်လို့ရမယ်မထင်ဘူးအတူပြက်တွေဝစ်ကြတယ်ဒါသူ့ရဲ့ဂုံသိက္ခာနဲ့ပဲဆိုင်တယ်သူ့ရဲ့ခံယူချက်နဲ့ပဲပေါ့ကိုကယဉ်ကျေးစဉ်ယဉ်ကျေးလို့ရတယ်ကိုကရိုင်းစဉ်ရိုင်းလို့ရတယ် celebrity တွေပေါ်မှာလည်းဟိုသွားပြီးတော့မှတိုက်ရမှုတော့မရှိဘူးဒါပေမဲ့သူတို့က message တော့ပေးနိုင်တဲ့အခန်းကဏ္ဍမှာရှိတော့ပေါ့နော်မောင်ရေကျမတို့အရင်တုန်းကဒီအရက်တွေဘီယာတွေလွတ်လပ်စွာဝယ်လို့မရဘူးရောင်းတဲ့လူတွေကလည်းအရင်တုန်းကဆိုဘသူလာဝယ်ဝယ်ဆိုပြီးတော့မရောင်းဘူးအခုကျတော့ကလေးလာဝယ်လည်းရောင်းတယ်အဲ့လိုမျိုးတတ်မဲ့မထားဘူးဒီနိုင်ငံမှာတင်မလားဗာလဲ passport ပြရတော့ဗာတို့ဒါမျိုးမရှိဘူးလေအသက်ဘာနည်းလဲဆိုမရှိဘူးဒါပေမဲ့လူကြီးတယောက်နေနဲ့ဗမာလူကြီးတယောက်နေနဲ့ကဲကလေးတွေကရောက်လာပြီဆိုလို့ရှိရင်စေးလေးကလေးလောက်ပေးပါဆိုလို့ရှိရင်မရောင်းဖို့တောင်းဝင်ဟာတို့မှာရှိရဲ့ကိုအကျိုးစီးပွားတစ်ပတ်ရှိရဲ့အဲ့ဒါမျိုးတွေကမဖြစ်သင့်ဘူးလေနိခိကျွန်တော်တို့မြန်မာစာပေအနေထားဒီမိုင်းချင်းမှာဒီစကားသုံးဆမှုနေထားစကလုံး WhatsApp ပြစဖို့နေထားရတာရွေးနေပြီလားအဲ့ဘာတွေပါမှတ်ချက်ပေးစရာရွေးပါတယ်ဟုတ်အင်တာနက်မှာတုံးနေကြရတယ်တုံးတုံးနေပေါ့ကိုလည်းတိတ်တော့မသိဘူးမတုံးတော့ Facebook မှာတုံးနေဟိုမွေးငါတို့ပါဆိုတာဘာလို့မွေးငါစားတာမွေးငါဆိုတော့မွေးငါဆိုမွေးဟင်းငါကိုဟိုဟင်းငါလို့မပြောဘူးဟိုမွေးငါဟုတ်လားအဲ့လိုပေါ့နော်အဲ့လိုဟာကိုရေးပါ तू page မှာ तू ရေးတယ် तू မှာဟို तू ခွင့်ရေး तू ရေးနိုင်တယ်ဒါပေမဲ့ तू စာရေးဆရာမှာတယောက်လုံးမယ်ဆို तू စာအောင်မှာ तू ရေးတယ်ဒီဟာတမိုင်းမယ်ဟိုအခုချိန်မှာကလေးတွေကလေကျောင်း international ကျောင်းမှာလေမြန်မာစာသင်ဘူးတယ်ကိုအချိန်ကြလို့ရှင်ကလေးတွေကဆော့တဲ့အချိန်သူတို့ကအဲ့ချိန်ကဆော့တဲ့အချိန်သူတို့ဒါဘာကြောင့်လဲဆိုတော့ဒါကျောင်းရဲ့သူတို့ရဲ့စနစ်လုတ်ထားတာမြမသာကိုဆောင်းမွေးမဖြေရဘူးဘဲကလေးမှဆောင်းမွေးမဖြေရဘူးဆိုတော့ဟိုဘာသာကိုဘဲကလေးမှမလုတ်ချင်ဘူးဒါကလေးအပြစ်မဟုတ်ဘူးလူကြီးတွေရဲ့အပြစ်ဟိုတင်ရရင်တောင်မှကလေးတွေကမြမသာကိုအလေးမထားဘူးပြီးတော့တမိုင်းမတင်ရဘူးအဲ့ခါကျတော့ကို့မြမနိုင်ငံကဟိုတမိုင်းတို့သူရဲကောင်းတို့သူတို့မှထင်ကြီးစရာမရှိဘူးသူတို့ရဲ့သူရဲကောင်းကနိုင်ငံသားလူတွေဖြစ်နေတဲ့အခါကျတော့အဲ့ဒါကိုလက်မခံဘူးလားဆိုတော့လက်ခံပါတယ်ဒါပေမဲ့ဟိုဒီ international school တွေကိုလည်းလူမျိုးမြမယဉ်ကျေးမှုနဲ့ပတ်သက်တဲ့ဟာလေးတွေပေါ့နော်ဟိုသင်ပေးစေချင်တယ်ဟိုကြော်ညာတာတော့မဟုတ်ဘူးမြမတမိုင်းကိုအင်္ဂလိပ်လိုသင်လို့ရှင်တော့စိတ်ဝင်စားရင်စိတ်ဝင်တော့သင်တယ်မသင်ဘူးတော့မဟုတ်ဘူးသင်တယ်ဒါပေမဲ့ကလေးတွေကအနှောရထားအကြောင်းသူတို့သင်ရတယ်ဒါပေမဲ့သူတို့ကအနှောရထားအကြောင်းသင်ဖို့ထဲအဓိကဒီအင်္ဂလိပ်စာတစ်ပုဒ်ကိုသူတို့ရသွားဖို့ဆိုတာမျိုးကလည်းရှိသေးတာဟုတ်အဲ့ခါကျတော့ကလေးတွေမှာတဖြည်းဖြည်းနဲ့ကို့မြမလူမျိုးအထင်ကြီးစိတ်ကသိမ့်မရှိတော့တယ်လို့ပဲရန်ကုန်အနောက်ပိုင်းတက္ကသိုလ်မြန်မာစာဌာနရဲ့ကတိကဆီယမဒေါက်ကင်းကြီးရှိပါတယ်ဆီယမဒီနေ့ခေတ်ကျွန်တော်သုံးဆွဲနေတဲ့မြန်မာစကားလုံးမြန်မာဝေါ်ဟာရမြန်မာဝတ်ချတိဆောက်ပုံနဲ့ပတ်သက်ပြီးတော့လမ်းနယ်တို့ဂွန်းနယ်တို့ဘယ်လိုဝေဖန်မှုကြွေ့ချင်ပါလဲဗျမြန်မာစကားလုံးနိုင်တစ်လုံးနိုင်တစ်လုံးနိုင်မှာအနက်တည်းပဲရှိပါတယ်မြန်မာဘာသာစကားဥပမာဆိုလို့ရှိရင်ဒီဘာသာစကားနဲ့ပတ်သက်ပြီးမြန်မာဘာသာစကားကိုအစိုးရပဲပြပြောရမှာတော့မသိဘူးမြန်မာဘာသာစကားကိုလေးလေးနက်နက်မသိငယ်မနဲ့အဝေးတင်ပညာရေးစနစ်ကိုလုတ်ခဲ့ရမှာတိတိကျကျမြန်မာစကားကိုမသိငယ်ရပါဘူးဒီလိုပေါ့လူဆိုရင်လည်းဘာကြောင့်လူလို့ခေါ်မှန်းမသိဘူးဂျီနတရာနဲ့ပေါင်းပြီးတော့လူလို့ထင်သွားကြတာလူဆိုတာဗာလေအညွန့်တလူနဲ့နေလို့လူလို့ခေါ်တာပါခ
ခွေးလို့ဘာလို့ခေါ်လဲသူအမြင်နဲ့ကြည့်လိုက်သူကအိတ်နေတာပဲခွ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 နဲ့အိတ်နေလို့အိတ်နေခွေးလို့ခေါ်တာကာကြီးကစပြီးစကလုံးတိုင်းမှာမြန်မာစကလုံးတိုင်းမှာတိတ်အတိတ်ပဲရှိတယ်ဆိုရင်အခုလို့လူငယ်တွေကလွတ်လွတ်လပ်လပ်ပေါ်ပေါ်တုံးနေတဲ့ဟာလေပုံစံမှုရင်ကျိမှုအခြေတစ်ခုပေါ်မှာဆရာမအနေနဲ့အစိုးရကမြင်ပါတယ်မြင်ပါတယ်ဆိုတော့တချို့စကလုံးတွေကအနေနဲ့ပဲလုံးဝဆန့်ကျင်သွားပါတယ်ဥပမာဆိုရင်ကျွန်တော်မိုက်တယ်မိုက်တယ်ဆိုတော့တင်သူတမိကြောက်စာတွေမှာဆိုမိုက်တယ်ဆိုတဲ့သဘောတရားတွေ့ဝေတဲ့သဘောလေးအမှားမှန်ခွဲခြားမသိတာပေါ့အဲ့ဒီသဘောတရားဒီနေ့ခင်မှာခက်ချောချောခက်လာလာလေးကိုမြင်နေဒါမှမဟုတ်လို့ရှင်ပစ္စည်းကောင်းလေးတွေတွေ့တယ်အဲ့ဒီစကလုံးကိုတွေ့လို့ရှင်ဟာရမ်းမိုက်တာပဲငါအဲ့စော်တော့အပြက်ခိုက်သွားပြီတော့ခိုက်တယ်ဆိုတော့ထိခိုက်ခံကျင်ခံကြမှာဒါအနေတိပဲတွေကသူ့ဘက်သူရှိပြီးသားကိုစင်ဂျင်ဘက်ကိုတုံးလိုက်ရတယ်လူတွေကလက်ခံသွားလို့ရှိရင်ဒါတွေကထိန်းချုပ်တင်တယ်အမှားများရင်အမှန်လို့ထင်သွားလိမ့်မယ်ဘယ်လိုထိန်းချုပ်ရမလဲထိန်းချုပ်ဖို့ဆိုတာလူတွေမှာယဉ်ကျေးမှုနဲ့ပတ်သက်ပြီးပြောတဲ့အခါမှာကျမတို့မှာရုပ်ပိုင်းဆိုင်ရာယဉ်ကျေးမှုရှိပါတယ်စိတ်ပိုင်းဆိုင်ရာယဉ်ကျေးမှုရှိပါတယ်ဒီဆံမကစကလုံးတစ်လုံးချင်းပေါ့အတိတ်တွေရှိတယ်လေးနက်မှုတွေရှိပြောပါတယ်အဲ့မှာကျွန်တော်တို့လူငယ်အစိုးရတွေတချင်းဆိုတဲ့အခါကျတော့ဒီစကလုံးတွေကိုလွတ်လွတ်လပ်လပ်မိုက်တယ်ခိုက်တယ်ရှိုက်တယ်ဆိုပြီးတော့စကလုံးတွေအများကြီးသုံးဆွဲဟုတ်ခုတတိလေစင်သာပတ်ပြီးပြီးတော့ကျွန်တော်တို့ပြန်ပိတ်ပါတယ်ကျွန်တော်တချင်းပါအကြံပါတောင်းအောင်ကျန်ဘလိုက်ဆောင်းရမ်းလားတောင်းကြလဲဆောင်းရမ်းတောင်းရမ်းမလိုက်လို့ဆောင်းအောင်မလိုက်လို့ဆောင်းရမ်းရင့်တယ်ဆောင်းရမ်းရိုင်းတယ်ညစ်ပတ်တဲ့စကလုံးပွင့်ပွင့်လင်းလင်းညစ်ပတ်တယ်လို့ကျွန်တော်တို့ကမြင်တာမဟုတ်ဘူးဆောင်းရမ်းလူတိုင်းလည်းပြောအေးပေါ့ကျွန်တော်တို့ကအေးပေါ့ရိုင်းတယ်ပဲပြောမှာပေါ့နော်ရိုင်းတာပေါ့ရိုင်းတာပေါ့ရိုင်းတာပေါ့ဒီလိုတည်းကမှပြောရရိုင်းတာပေါ့ရိုင်းတာပေါ့ကျွန်တော်ဖေးမီလည်းမရှိဘူးငငယ်ရဲဆုံးတယ်ကိုယ့်ရဲ့တော့အဲ့လိုမျိုးအဖိုးဘွားကြီးကျတော့ကုန်းလုံးဆုံးသွားတော့ကျွန်တော်စင်ကြောင်းညံသွားတယ်ထင်တယ်အဲ့တော့တကယ်ဝင်ခဲ့တော့ပါဒါပေမဲ့ကျွန်တော်ဟိုမှာစောင်းရမ်းမိုက်တယ်စောင်းရမ်းရင်ကြီးတယ်စောင်းရမ်းချိုးတယ်ဆိုတော့စောက်ကိုထည့်ရခြင်းရိုင်းတာမဟုတ်ကျွန်တော်ကအရန်ရိုက်တယ်အရန်ကြိုက်တယ်စောင်းရမ်းကြိုက်တယ်စောင်းရမ်းကြိုက်တာပိုလေးလက်တယ်ဆိုပြီးတော့ကျွန်တော်ခံယူချက်နဲ့တော့ထည့်တာအဲ့ခံယူမှလည်းခံလိုက်မယ်လေကျွန်တော်ဟာကျွန်တော်ပြောတာပါအဲ့လိုတော့ကျွန်တော်တို့ကယူဆပါတယ်ဟိုအရန်တဲ့ဘက်ကိုသွားတာမဟုတ်ပါဘူးလို့ကျွန်တော်ရိုင်းတယ်ထင်ပါကြောက်လို့အဲ့လိုမျိုးစိတ်ခံစားမှုကတော့ကျွန်တော်လေးနဲ့အောင်သွားတာပါခံစားမှုကိုအရင်တည်မယ်ရင်ကျေးမှုကိုရွှေ့လိုက်မယ်ကျန်တော့ view မဆိုင်တဲ့ဘေးတော့အဲ့လိုပဲဂူးမဆိုင်တယ်လို့ပဲဖြစ်အောင်ဒါပေမဲ့ဂူးမဆိုင်ဘူးတော့မဟုတ်ပါဘူးပေးတဲ့ကပါဝင်ဆွေးနေလို့သူမြန်ရတဲ့သူစားအမှုပညာလုပ်ငန်းကအလွယ်တကူဆရာကြီးလည်းပြောသွားပါတယ်အလွယ်တကူစိတ်ဝင်နေတဲ့အတွက်ကြောင့်ကျွန်တော်နိုင်ငံမှာတော့အလွယ်တကူဟိုအမှုပညာလုပ်တဲ့လူတွေ celebrity တွေတော်တော်များများတုံးကြတယ်အမှုပညာရှင်ပေါ့နော်ဟိုကိုလုံးချင်တာလေးလုပ်တာကအမှုပညာဝါသနာပါတဲ့သူတိုင်းကိုအိမ်မှာပဲဖြစ်ဖြစ်ကိုပတ်ဝန်းကျင်မှာလုပ်ပြလို့ရတယ်သို့တော့ကိုလုံးလိုက်တဲ့လုပ်ရက်ကခဏလူလူပါသွားပြီပေါ့ပြည်သူပါသွားပြီအဲ့တော့ခဏလူငယ်တွေပါသွားပြီအဲ့တော့အမှုပညာရှင်ဆိုတဲ့စကားလုံးတက်လိုက်တဲ့အချိန်မှာတော့ကျွန်တော်တို့ကအဲ့အတွက်တာဝန်တော်တော်ကြီးကြီးပါပဲပေါ့နော်အဲ့တော့အမှုပညာရှင်အထိဖြစ်ချင်တဲ့လူတွေကတော့ကျွန်တော်တို့အကျယ်ကြီးတွေးရလိမ့်မယ်ကိုကပေးတာကတော့တမျိုးပေါ့သို့တော်လည်းပဲဟိုခုနညီမလေးလည်းပြောသွားတယ်ဟိုဂျက်စီကလည်းပြောသွားတယ်ကျွန်တော်တို့ပညာရေးကနှိမ့်ကြတယ်ပညာရေးကဟိုတနည်းပြောရင်ဖြည့်ဆည်းခံထားရတယ်ဒါပေမဲ့ဟိုအဲ့ဒီအတွက်ကြောင့်မို့အမှုပညာရှင်ကပိုတာဝန်ရှိသွားတယ်ဒါအမှုပညာရှင်တခုတည်းပြောတော့မဟုတ်ပါဘူးတာဝန်ရှိတာအကုန်လုံးတာဝန်ရှိဒါပေမဲ့အမှုပညာရှင်တွေအနေနဲ့စဉ်းစားကြည့်ဖို့ပြောတာဘာလို့ဆိုတော့ကျွန်တော်တို့ကဟိုပညာရေးမကောင်းတဲ့အခါမှာ critical thinking ပေါ့နော်ဒါယူသင့်မယူသင့်စကားစစ်နိုင်တဲ့အနေအထားတစ်ခုမရှိဘူး rational thinking မရှိဘူးမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟာသူတို့ဟိုကိုကတော့တမျိုးနဲ့လုပ်ပြလိုက်တယ်ကိုခံစားချက်နဲ့လုပ်ပြတယ်ဒါသူတို့တလွဲယူအောင်မလားကျွန်တော်တို့အများနဲ့တွေးရလိမ့်မယ်လို့ထင်တယ်ဒါ self censorship လို့ပြောရင်လည်းပြောလိမ့်မယ်ဒါပေမဲ့အခုအချိန်မှာတော့ကျွန်တော်လိုသေးတယ်လို့ထင်တယ်ကိုရောင်လေးကိုအရင်အလှည့်ပေးလိုက်မယ်တာဝန်ကြီးတယ်တာဝန်ရှိတယ်ဟုတ်ပါတယ်ကျွန်တော်ဒီနေ့စကားဝိုင်းလာတော့အဲ့အရာကြီးကျွန်တော်သိသွားတော့နောက်ဆင်ရင်လို့အများကြီးအောင်တကယ်ပြောရတာဆရာအနေနဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုထိမ့်မလဲနေရာလိုက်သုံးလို့မှုဆိုတော့ကွာရမယ်ဒါကိုသုံးခြင်းမသုံးခြင်းပုံမှာကျွန်တော်တို့ကအငင်းပွားစရာတော့တိတ်အကြောင်းမရှိဘူးအဲ့တော့ကျွန်တော်ခုနပြောလို့ဆိုရင်ကျွန်တော်မွေးထားတော့ပြရမှာတော့အေးဆေးတော့ခါလေးကြောက်လေတချို့ကိစ္စတွေကဆိုတော့သုံးလို့သုံးလုံးရဖြေရှင်းရခက်တယ်မှန်တိုင်းပြောရင်တော့လေအိမ်ကအမေဆိုရင် तू အဲ့လိုစောက်လို့ပြောတာမကြိုက်ဘူးအဲ့မို့မိဘတွေကမပြောတဲ့တော့ကိုယ်တွေလည်းတိတ်ပြီးတော့အရင်ပြောတဲ့အထဲမှာမပါဘူးဒါကကြတော့ဟိုပတ်ဝန်းကျင်နဲ့လည်းဆိုင်နေတယ်ပတ်ဆိုင်တာပေါ့ကျွန်တော်ရောအရင်ကတော့ရောက်သွားတာပေါ့ဟိုတော့အကြည့်ရတာပါဒါတော့ညီမယဉ်ကျေးမှုဆိုတာဟိုမထိန်းနေဘူးလားဆိုထိန်းနေတာပေါ့ဟိုအင်္ဂလန်လူတယောက်အမေရိကလူတယောက်ကဟိုဒီ level အ height နဲ့ဝတ်ထားတယ်သူတို့လမ်းမှာလျှောက်သွားနေကြတယ်မရိုင်းဘူးနော်သူတို့ကိုကြည့်သူတို့ကိုကြည့်တယ်မကြည့်ဘူးကြည့်ရင်တော့မှသူတို့ကိုကြည့်ရမရိုင်းဘူးဒါကို့အမြင်ပြောပြရအောင်ဒါပေမဲ့အဲ့နေရာမှာညီမမင်းကလေးတယောက်ဝတ်ထားရင်တော့ရိုင်းတယ်ဒါလုံးဝရိုင်းတယ်တင်းတွေပေါက်ဆိုင်နေဟိုနေရပေါ့နော်ဟိုကလပ်တက်မဲ့ဟာကိုသွားပြီးတော့ဟိုရင်မုံကြီးနဲ့ကလပ်တက်ဆရာမလို့ပါဘူးဒါပေမဲ့လေဟိုသူ့နေရသူ့ဒေတာနဲ့သူတော့လှုပ်တင်တယ်လို့ထင်တယ်ဘောရတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုအငင်းပွားကြတယ်ဆွေးနွေးကြတယ်အဲ့တော့ပြည်သက်ထဲမှာဟောဒါနဲ့ပတ်သက်ပြီးဖြတ်ဆွေးနွေးကြတယ်ယဉ်ကျေးမှုအရွေးအရာတော့ကျွန်တော်တို့ရှိနေမှာပဲဆိုတော့ကျွန်တော်တို့ကဒီအခု globalization လို့ကျွန်တော်တို့ခေါ်နေကြတဲ့ခေကြီးတော့တဲ့မှာကျမတို့ဘယ်အောင်မှတားမြစ်လို့တော့မရဘူးပေါ့နော်ကျမတို့ဟိုထိန်းချုပ်လို့လည်းမရဘူးတားမြစ်လို့လည်းမရဘူးသူ့ဟာနဲ့သူ
ဟိုကဘာကြီးရဲ့အရွေအတိုင်းလိုက်ပြီးတော့ရွှေ့နေမှာပဲဘာဖြစ်လို့လဲဆိုတော့ internet လိုမျိုးဟိုကဘာကြီးနဲ့ဆက်ဆက်နေတဲ့အရာဝတ္ထုတွေဟိုဒီ Hollywood ကမူဒီရုပ်ရှင်တွေပဲဖြစ်ဖြစ်ပေါ့နော်ဟိုကဘာကြီးနဲ့ဆက်ဆက်နေတဲ့အရာဝတ္ထုတွေကကျွန်တော်တို့ ਨੇ အမြဲတမ်းနေတိုင်းနေတိုင်းမှာကျွန်တော်တို့ထိတွေ့နေရတဲ့အတွက်ဒါတွေကကျွန်တော်တို့တားဆီးလို့တော့မရဘူးဒါပေမဲ့ကျွန်တော်တို့ခုနကဆရာမပြောသွားသလိုပေါ့နော်ကျွန်တော်တို့ဒီလူငယ်တွေပေါ့အဓိကအကြောင်းသားတွေရဲ့အမြင်တွေကိုကျွန်တော်တို့ကပို့ပြီးတော့ဟိုသူတို့တွေးခေါ်တတ်အောင်ပို့ပြီးတော့စဉ်းစားဆင်ခြင်နိုင်စွမ်းရှိအောင်ကျွန်တော်တို့ကမြင့်တင်ပေးဖို့လိုတယ်။ဆိုတော့နောက်တစ်ခုကကျွန်မအဲ့ဒီမှာထပ်ပြီးတော့ပြောချင်တာကကျွန်တော်နိုင်ငံရေးစနစ်ပေါ့နော်။အကြောင်းနေထဲမှာဆိုလို့ရှိရင်ကျွန်တော်အရက်ဆိုင်လို့ဘီယာဆိုင်လို့လည်းအနည်းဆုံးပဲကျွန်တော်အကြောင်းနေမှာ။ဆိုတော့အကြောင်းသားတွေကလူမှုရေးစိတ်ဝင်စားနဲ့နိုင်ငံရေးစိတ်ဝင်စားနဲ့အဲ့ဒီအားရင်းနဲ့လွဲလို့ကြိုက်တာလုပ်လို့ရတယ်ဆိုတော့စနစ်ပေါ့နော်။ဆိုတော့ကျွန်တော်ကဒါပြစ်တင်ပါတယ်။ကျွန်မပုံပွင့်လင်းလင်းပြစ်တင်တယ်။ဆိုတော့ဒီလိုမျိုးဖြစ်လာတဲ့အခါကျတော့ကျွန်တော်အလွယ်တကူရနိုင်တယ်ဆိုတော့ကျွန်တော်လူငယ်တွေကနီးပေါင်းစုံနဲ့ပိတ်ပင်ခံထားရတဲ့အခါကျတော့ဥမာတကြံလူမျိုးကသူတို့အတွက်အခွင့်အလမ်းပဲလို့မြင်ရတယ်။အော်တကြံတွင်းမှာဟိုဘောနော်လူငယ်ခုခေတ်လူငယ်စကားနဲ့ပြောလို့ပောက်ကွဲမယ်ပေါ့နော်။ဟိုဖြစ်လှုပ်ချင်တာလှုပ်မယ်ဖြစ်ချင်တာဖြစ်မယ်တကြံတွင်းကြရင်တော့ငါတို့ဘသူကမှတော့ချုပ်ကင်မဲ့လူတားမြင့်မဲ့လူရှိမှာမဟုတ်ဘူးဆိုပြီးတော့တကြံတွင်းမှာဟိုတစ်ဖက်ပေါ့နော်ဖောက်ထွက်ကြတာပေါ့နော်ဖောက်ထွက်ကြတဲ့အမြင်တွေရှိတဲ့အခါကျတော့ဒီလိုမျိုးစိုးစိုးဝါးဝါးဖြစ်ရတဲ့တာဖြစ်ပေါ်လာတယ်။ဆိုတော့ကျွန်တော်တို့ကအဲ့ဒီဟာမျိုးကိုဘယ်လိုမျိုးကျွန်တော်တို့ဒါကိုတားမြင့်လို့မရအောင်ထိန်းချုပ်လို့မရအောင်ဆိုတော့ကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ဒီလူငယ်တွေကိုဥမာလူမှုရေးဖြစ်ဖြစ်တခြားဟိုနိုင်ငံရေးပဲဖြစ်ဖြစ်ဒါမှမဟုတ်သူတို့စိတ်ပါဝင်စားရပဲဖြစ်ဖြစ်ဟိုကြောင်းနေရပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဟိုမိသားစုထဲမှာရောပေါ့ကျွန်တော်တို့တစ်ဖက်ပိတ်စနစ်နဲ့ကျွန်တော်တို့အတိုင်းပြသွားလို့မရပါဘူး။ဒါကဘာကြီးကအမြင်နဲ့လည်းကြောင်းလဲနေတဲ့အခါကျတော့ကျွန်တော်ပိတ်ထားလို့မရအောင်ဖွင့်ပေးရမယ်။ဆိုတော့သူတို့ရဲ့အသည့်အမြင်တွေကိုဖွင့်ပေးရမယ်။ခုနကကိုကြီးနန်းတိုက်ပြောသွားသူကျွန်တော်တို့အခုနောက်ပိုင်းမှာအရန်ခေစားလာတဲ့ critical thinking ပေါ့နော်။ကျွန်တော်တို့အတွေးခေါ်တွေကိုဘယ်လိုမျိုးဖြန့်တွေးရမလဲ။ကို့မှာလည်းကိုကံအားရှိရမယ်။အပြင်းအဟောက်ကိုကံအားရှိမှသာလဲကျွန်တော်တို့ကလက်ခံတော့မယ်။လူပညာရှင်ဆိုတာကတော့သူတို့ကပို့ပြီးတော့ကျေပြတ်တယ်သူတို့ပြောလို့ရှိရင်ပို့ပြီးတော့ဟိုလူတွေကြားထဲထုတ်ဖောက်ကမြန်တယ်ဆိုတော့ဒါသူတို့တွေမှလည်းတာဝန်ရှိတယ်လို့ပဲခုနပြောတဲ့ဟိုဆရာဆရာမတွေဆိုတာလည်းចောင်းသားတွေနဲ့လူအများနဲ့ထိတွေ့နေရတဲ့လူတွေပေါ့ဆိုတော့သူတို့ဆီလို့ရှိရင်ပို့ပြီးတော့မြန်ဆန်ဆန်နဲ့မြန်ပြတ်နှက်မှုမြန်တယ်ပေါ့တို့မိသားစုထဲမှာလည်းတူးချင်းစီကျမတို့ကသူတို့ကိုနားလဲအောင်ပြောပြရှင်းပြဖို့လိုတယ်ဆိုတော့ကျမတို့မှာကဟိုဒီလိုမျိုးနားလဲအောင်ပြောပြရှင်းပြတဲ့အလေးထားကျွန်တော်တို့မှာအရန်အားနေတယ်ဆိုတော့တခုခုဆိုရင်မလုံနဲ့လုံလို့ရှိရင်ကျွန်တော်တို့အပြစ်ဒဏ်ပေးဖို့ပဲကျွန်တော်ကစဉ်းစားကြတယ်ဆိုတော့အပြစ်ဒဏ်ပေးလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်လည်းမကြိုက်ဘူးကျွန်တော်တို့မကြိုက်တာကိုသူများကိုပေးလို့ရှိရင်လည်းသူများလည်းကြိုက်မှာမဟုတ်ဘူးဆိုတော့ကျွန်တော်တို့အပြစ်ဒဏ်ပေးတဲ့စနစ်အစားကျွန်တော်ကဘယ်လိုမျိုးဟိုသူတို့ကိုဘယ်လိုပညာပေးမလဲလို့စဉ်းစားဖို့လိုပဲတခါတည်းမှာပေါင်းဆွေးနွေးတဲ့သူတွေဆွေးနွေးကြတယ်လို့ပဲကျွန်တော်တို့ပြင်ပရနေပြီးတော့ကျွန်တော်တို့ဒီ debate season မှာပေါင်းဆွေးနွေးထားတဲ့သူတွေလည်းရှိပါတယ်အဲ့တော့သူတို့ရဲ့ဆွေးနွေးချက်တွေကိုကျွန်တော်ဖွင့်ပြခြင်းပါတယ်မယင်ကြီးမှုဆိုတာကြီးကိုတိုင်းတစ်ပါးကကောက်ချာတွေဝင်လာပြီးတော့တိုက်စားတော့တာတိတ်မကြားခင်မှာဗမာယင်မယင်ကြီးမှုဆိုတာကြောက်ွယ်တော့မှာဖြစ်နေတယ်အမှုပညာရှင်တွေရဲ့ဗမာယင်ကြီးမှုနဲ့မကိုက်ညီတဲ့ဝတ်စားစရိတ်မှုတွေနောက်အဓိကပြဿနာကတော့ miss ပြိုင်ပွဲတွေပေါ့တင်ဆက်မှုတွေကအထူးသဖြင့်အမျိုးသားယောက်ျားလေးလူငယ်တွေကြားတဲ့စိတ်ဝင်စားမှုများလာတယ်စိတ်ဝင်စားမှုများလာတာတစ်ဆင့်နောက်ပိုင်းပြစ်မှုကျိုးနဲ့အခြေအနေအခြေကိုဆက်ဆက်မှုရှိသွားတယ်ပေါ့နေတော့တိမ်တည်ပါအောင်ရန်ကုန်မြို့ပေါ်မှာမြင်ရတဲ့လားလူငယ်ပိုင်းမှာတော့60ရန်ကုန်လောက်ကိုအနောက်ဖက်ကိုရွေ့တယ်လို့လို့အရှိပဲကိုရွေ့တယ်လို့ဖြစ်နေတယ်ကိုတိုင်းပြည်ကဟာတဲ့အပြင်ကဒီရင်းမှုတွေကိုလက်ခံတာတွေက60ရန်ကုန်လောက်ဖြစ်နေတယ်လို့မြင်ရပါတယ် globalization အရွေးမှာတော့ဖြစ်မှာပဲဒါတွေကကျွန်တော်တို့ရှောင်လဲလို့မရဘူးဒါကိုအမြဲတမ်းရင်ကျင်းမှုပေးတိုင်းနဲ့အမြဲတမ်းလိုက်တိုင်းနေလို့တော့မဖြစ်သေးဘူးခစ်ဆန်လားဆန်တာပေါ့နော်ဒါပေမဲ့ခစ်အရန်လွန်မလွန်ပါဘူးလို့လို့ထင်ပါတယ်ကိုဖြစ်ချင်တဲ့တိုင်းလည်းဖြစ်ရမယ်အလွန်အကျူးလည်းမဟုတ်ပါဘူးတခြားနိုင်ငံတွေကိုရှင်လို့တော့မရဘူးဗျာအဲ့လိုပုံစံမျိုးစိတ်တက်ပိုင်အရင်ချုံရင်သွားကြပြီဟောဒါဆိုမို့ဒီနေ့ပါလာဟိုအမိုက်ပုံမှာလာပစ်ထားတယ်အမေကိုလာပစ်ထားတယ်သားသမီးတွေရှိလာပြီအားလုံးကဗာရဲပြပြောဟလာအနောက်တိုင်းယဉ်ကျေးမှုတွေလည်းစီမျောလာတယ်ကိုရီးယားယဉ်ကျေးမှုတွေလည်းကျွန်တော်တို့လူငယ်တွေကြားမှာအဲဒီဟာပေါ့နော်လက်ခံလာတာကိုတွေ့ရတယ်တွေ့ရတော့ဒါဗာရဲပြပြောတိုးတက်လာတာတစ်ဖက်ကလည်းတိုးတက်တယ်လို့ပြောပေမဲ့လို့တစ်ဖက်ကလည်းမြန်မာယဉ်ကျေးမှုနဲ့ဟလာမစီလျော်ဘူးဆိုဝေဖန်မှုတွေလည်းရှိနေအောင်တော့သိထားမိတယ်ရောဒီ debate စီစဉ်အပြန်ကြိုဆိုပါတယ်ဒီကနေ့ကျွန်တော်ဆွေးနွေးနေတဲ့ debate အကြောင်းအရာကတော့ဓမ္မယဉ်ကျေးမှုအရေးထိမ့်ချုပ်ဖို့လိုနေပြီလားဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါတယ်အဲ့တော့အခုဆက်ဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်မြန်မာယဉ်ကျေးမှုမှာပြန်မှုမှုတွေဘာတွေရှိလဲဘာကြောင့်ကျွန်တော်မြန်မာယဉ်ကျေးမှုကနည်းနည်းရွေ့လာလဲဆိုတဲ့အကြောင်းကိုဆွေးနွေးမှာပါအဲ့ပထမဆုံးကျွန်တော်မတ်ဂျက်စီကာဒါရာကိုမေးချင်ပါတယ်အဲ့တော့ model တယောက်ဖြစ်တယ်အလုပ်တော်ရဝေးရစားတာရှိพอป่ะล่ะสิยูทูปเตี่ยวอนิเนี่ยดิโลพอราเนี่ยไปล่นโมเดลอเกยเตี่ยวอนิเนี่ยโกอเกยแมกกาซีนอ่ะย้ายไปဆိုရှင်แมกกาซีนนี่เนี่ยย้ายဆိုบดองก็ประสานไม่ออกอะล่ะဆိုလို့ရှင်โกวิดတဲ့ဥစ္စာကိုထိန်းတယ်
အရန်တော်ရင်မဝက်ဘူးအရန်ဟိုင်မဝက်ဘူးဒီလိုမျိုးထိုင်လို့ရတယ်ဒါပေမဲ့ကြောင်ညာတွေဘာတွေရိုက်ဖို့အတွက်ကွာငှားပြီဆိုရှင်ကိုက client လိုချင်တာကိုကိုကလုပ်ပေးရတယ်ဒါပေမဲ့ client ရောကြိုပြောထားတယ်ဒီမှာကလည်းအရန်ပေါ်တာဆိုလို့ရှင်အဲ့လောက်ထိလည်းမရသေးပါဘူး billboard တွေဘာတွေထောင်မယ်ဆိုအရန်ပေါ်လို့မရပါဘူး Facebook မှာကြည့်လိုက်ဗျာတချို့အနုပညာရှင်တွေအများကြီးရှင်ဈေးကတင်တာရှိပါတယ်ပေါ်ပြီးတော့ရိုက်ထားတာရှိဒီပေါ်မှာရောတကယ်အနုပညာရှင်စစ်စစ်တွေအရန်ဟောအနုပညာရှင်စစ်စစ်တွေပေါ်တာအကိုတွေ့ဘူးလားမတွေ့ဘူးကိုကိုဟွာလေတကယ်လေအခုတက်သက်စလေးတွေနာမည်ကြီးကျင်လို့ရှင်းလို့ရှောက်လုပ်တဲ့ဟာတွေပါတကယ်တကယ်ကြည့်ကြည့်ပါတကယ်မင်းသမီးကြီးတွေသွားလို့ရှင်ရင်သူတို့တွေပွဲအတက်တယ်ဆိုလို့ရှင်ရင်ဟိုတချို့အင်ကြီးတွေကတော့ဟိုပါအကယ်ဒမီမှာဆိုတော့နည်းနည်းဟိုက်တဲ့အင်ကြီးတွေရှိရပါဘူးဒါပေမဲ့တကယ်အနုပညာရှင်တွေကလုံးဝသူဟာလည်းလုံးလုံးချုံချုံအင်ကြီးရေရှိရှိအသက်သက်ကြီးရပဲအဲ့လိုဝေးကြပါတယ်အဲ့လိုမျိုးဓာတ်ပုံတွေပေါ်ပေါ်လောလောတင်တာတွေကပေါ်ပင်ဖြစ်ချင်တဲ့တက်သက်စအမျိုးသမီးတွေပါအဲ့ဒီဥစ္စာသူတို့ကလေသူတို့ကိုသူတို့အဲ့ဒါဟိုာတတ်မိုးမထားတာပေါ့နော်သူတို့ကိုသူတို့တတ်မိုးမထားတာတသစ္စာပဲသူထင်ပေါ်ခြင်းလို့ဗန်မျိုးတွေခေါ်ရချွတ်တယ်ပေါ့လေဒါကအနုပညာရှင်ဆိုမဟုတ်ဘူးလေလက်ခံအနုပညာရှင်တွေကလည်းရှိပါတယ်ဒါပေမဲ့အဲ့ဒါကဘာဖြစ်သွားပြီလဲဆိုသူတို့ကိုသူတို့ယုံကြည်ချက်မရှိလို့မှန်တော့မှန်တော့ယုံကြည်မှုမရှိလို့သူတို့အနုပညာပေါ်မှာသူတို့ယုံကြည်မှုရှင်သူတို့ဒါမျိုးလုပ်မှာပေါ့မှန်တယ်ပေါ်စံနေနဲ့ကြောက်ကြောက်လုပ်တယ်လို့ပြောအဲ့လိုတော့လည်းမဟုတ်ဘူးတစ်ခါလေကျရင်လူရဲ့စိတ်ဆိုတာပြောရခက်ပါရဲ့တစ်ခါလေကျရင်ဟိုဒီနေ့ရင်မုံဝိပ်ပဲမယ်နောက်နေ့ဘောင်းမီနဲ့အင်ကြီးလက်ပြတ်နဲ့တကယ်ဟိုပူလစ်အပြက်တွေပိုင်းနဲ့ထွက်ချင်လဲထွက်မှာပဲဒါသူ့ရဲ့စိတ်အခြေအနေပုံမှာလဲမူတည်တယ်အဲ့ဒါဟိုဒါဟာအပြစ်တစ်ခုပါလို့သူ့ကိုတစ်ချိန်လုံးဝေဖန်ပြီးတော့တစ်ချိန်လုံးအပြစ်တင်နေလို့လည်းမရဘူးဝစ်စားဆင်ရင်ပုံထဲဆိုင်ရင်တော့အဓိကစိတ်ထဲကအခြေခံတကယ်အတွင်းစိတ်အခြေခံပုံမှာပဲမူတည်တယ်ဟုတ်လားအဲ့ဒီအခြေခံစိတ်လေးကောင်းသွားလို့ရှိရင်သူဒီနေ့ဘောင်းမီဝိပ်ပဲမယ်နောက်နေ့ထမိန်သူ့ဟာသူဒီနေ့မှာဘာလုပ်တင်လဲဒီနေရာမှာဘာလုပ်တင်လဲဆိုတာသူ့အကူသိပါလိမ့်မယ်ထမိန်ဝိပြီးတော့နေထိုင်မတတ်ရင်လည်းပြဿနာရှိတာပဲထမိန်ဝိပြီးဇာတိထားပြပြနေလေပါအများအဲ့လိုမျိုးဆိုတော့အဓိကရင်းနေကဟိုတကယ်သူ့ရဲ့အကျင့်ရဲ့သူ့ရဲ့တကယ်စိတ်တဲ့သူ့ရဲ့ခံယူချက်ပေါ့ခုနပြောတယ်ဟိုပညာရေးအားနည်းလို့ပြောရမယ်အဲ့ပညာရေးအားနည်းပုံမှာပဲပညာရေးအားနည်းပါတယ်ဒီသင်ရိုးတွေကဘာဖြစ်ပါလဲဆိုတာမျိုးမပြောနဲ့လိုက်တဲ့ပုံမှာမျိုးတည်တယ်ပညာရေးအားနည်းတယ်ဆိုဒီစာဝဲတင်ရတာအခုဒီတောက်လျှောက်တော်တော်များများအခုဟို6ဘာသာဖြစ်သွားတယ်တော့5ဘာသာပဲအားလုံးကဒီစာပဲတင်ရတာဘယ်သူမှပို့ပြီးတော့10ဘာသာတင်ရတာမဟုတ်ဘူးအားလုံးကဒီစာပဲတင်ရတာအဲ့ဒီပုံမှာသူ့ရဲ့စုပ်ယူနိုင်တဲ့ဟာပုံမှာပဲမူတည်ရခုနကပြောတဲ့အနုပညာရှင်တွေမှာအရင်အရေးကြီးတဲ့တာဝန်ရှိတယ်ဆိုတာမဟုတ်ဘူးအနုပညာရှင်တွေပဲတာဝန်ရှိတယ်လို့ပြောတဲ့အတွက်ကျန်တဲ့သူတွေကဘာဖြစ်သွားမလဲ။ငါတာဝန်မရှိပါဘူးလို့ဖြစ်သွားမယ်။အဲ့လိုမျိုးမဟုတ်ဘူး။ကျောင်းဆရာမှလည်းတာဝန်ရှိတယ်အခုလူကြီးတွေမှလည်းတာဝန်ရှိတယ်ရင်ကျိမှုဝင်ကြီးဌာနဆိုတာလည်းတာဝန်ရှိတယ်ရင်ကျိမှုဝင်ကြီးဌာနရဲ့ဟိုရှင်ကျင်းမှုဝင်ကြီးတော့လုံနေပါတယ်သူ့သားသမီးတွေဘလို့နေလဲဟုတ်တယ်မလားဒါပေမဲ့ဒါကိုအပြစ်တင်လို့လည်းမရဘူးလေသူ့သားသမီးတွေဘလို့နေတော့ဒါကိုအပြစ်တင်လို့လည်းမရဘူးဒါဖြစ်လို့လဲဆိုတော့သူ့ခေရေးစီးကြောင်းရတော့ပြောင်းနေမှာပဲတော့ဆရာောဆရာပတ်ဝန်းကျင်မှာတွေ့ရတဲ့ဒီလူငယ်နဲ့ပတ်သက်ပြီးတော့ဗောဘလို့မြင်ရလဲသူတို့ဘယ်လွှမ်းမိုးမှုတွေကသူတို့ပုံမှာတက်ရောက်အဓိကလွှမ်းမိုးမှုကတော့အနုပညာဗောဥပမာကျွန်တော်တို့ကိုရီးယားကားတွေဗောကလေးတွေကိုကြည့်လိုက်တဲ့အခါမှာကိုရီးယားစတိုင်လေးတွေဖြစ်လာတယ်ဟဲ့သူတို့ကအဲ့ဒီကောင်းကွက်ကိုသူတို့မယူနိုင်ဘူးအခုလက်ရှိကျွန်တော်တို့ကလေးတွေကြုံနေရတဲ့ပြဿနာကကျွန်တော်အမြင်ရဆိုရင်ဝေစားဆင်မှုပြဿနာမဟုတ်ဘူးဟိုတံမှုထားမှုပြဿနာမိကုန်းတစ်ခုကျွန်တော်မေးတယ်ခန်းထဲမှာစာသင်တဲ့အချိန်မှာကျွန်တော်ဗာမေးလဲဆိုတော့မင်းတို့လို့ဟိုမိန်းကလေးတွေပေါ့နော်မင်းတို့ရဲ့အဖွားကနေပြီးတော့သူ့မင်္ဂလာဆောင်တော့ဝစ်ခဲ့တဲ့ကျိုးကြီးချိတ်ထမိန်နဲ့ရင်မုံအင်းကြီးကိုအငွေဖြစ်နဲ့ပေးမယ်ဆိုရင်မင်းတို့ယူမလားဗာပြောလို့ဘူးအဖေရရှိပြီသားပဲအဲ့တော့ကျွန်တော်နောက်တစ်ခုထပ်မေးတယ်အဲ့တော့မင်းတို့ဘွားတခါထပ်ပြီးတော့မင်းတို့ထပ်မေးတယ်အဲ့ဒီတုန်းကငါမင်္ဂလာဆောင်တော့ဝစ်ခဲ့တဲ့စိတ်သင်္ဆာကိုပေးမယ်ဆိုရင်မင်းတို့ယူမလားပေးတယ်ရောပဲတခုယူမှာမသိစိတ်သင်္ဆာပဲဆိုတော့အဲ့ဒါဒီစကားကကျွန်တော်စကားမဟုတ်ပါဘူးဒါဆရာကုမောင်ယူဘောကမီရာရဲ့အမျိုးသမီးလေးဖြစ်တယ်လက်ရှိဟိုအီကိုမှာဘာမကတောင်းရင်ထန်းဆောင်နေစာရေးဆရာမှာမိုက်ရင်သူရဲ့စကားပါသူကိုယ်တိုင်သူပြောခဲ့မှုတဲ့စကားလေးကိုဒါကျွန်တော်ကပြန်ပြီးတော့အခန်းထဲမှာမေးကြည့်တဲ့အခါမှာဒီတိုင်းပါပဲသူတို့တန်မှုထားမှုကဘာလဲဆိုတော့စိတ်တမိမဟုတ်တော့ဘူးစိတ်တစင်စာဖြစ်နေပြီအဲ့ဒီစိတ်တစင်စာဟာသူတို့ရဲ့ interest နဲ့ဆိုင်တယ်သူတို့ရဲ့ future နဲ့ဆိုင်တယ်အနာဂတ်နဲ့ဆိုင်တဲ့ကိစ္စဖြစ်နေတယ်အဲ့တော့သူတို့ရဲ့အနာဂတ်မှာကလေးတွေရဲ့အနာဂတ်မှာအရေးပါမယ်ဆိုတဲ့အရာအားလုံးကိုကျွန်တော်ပဲဖြစ်ဖြစ်ဆရာဆရာမပဲဖြစ်ဖြစ်အနုပညာရှင်ပဲဖြစ်ဖြစ်ဝင်ကြီးပဲဖြစ်ဖြစ်အစိုးရပဲဖြစ်ဖြစ်မိဘပဲဖြစ်ဖြစ်ကလေးတွေရဲ့အနာဂတ်ကိုကျွန်တော်တို့ပေးနိုင်ဖို့လိုတာပေါ့ဒါကဆရာကတော့ကိုရီးယားယဉ်ကျေးမှုကိုပြောသွားတာပေါ့လေကျောင်းသားတွေပေါ်မှာဒါနှောင်းမှုတွေတွေ့ရတယ်ဒါပေမဲ့ကောင်းတာအောင်မယူဘူးအဝတ်အစားကိုယူလိုက်တယ်အဲ့တော့နုပညာရှင်တွေပေါ်မှာရောဒီအနောက်ဘက်ကယဉ်ကျေးမှုတွေအနောက်တိုင်းယဉ်ကျေးမှုတွေနှောင်းမှုရှိလားရှိပါတယ်ကျွန်တော်အကုန်လုံးရှိပါတယ်ကျွန်တော်တော့အဲ့ဒါတော့ကိုရီးယားတွေပိုင်းညာကျွန်တော်ညက်ဘူးလားက
ျွန်တော်ဘက်အရင်ဘက်တွေပဲကြိုက်ရောဒီကျေးမှုနှမ်းမို့မှုပုံမှာဘယ်လိုမျိုးခုနပြောတဲ့စုပ်ယူမှုပေါ့နော်ဟိုတချို့တွေကကြတော့ဒီကိုရီးယားကကြည့်ပြီးသူတို့တွေမှာသူတို့ရှိမှာအရင်အလုပ်လုပ်တယ်ဟိုကြောင်းတစ်ဖက်နဲ့လှုပ်လှုပ်ရတယ်ဆိုတဲ့ဟာကိုယူတယ်ဒါပေမဲ့အဲ့လိုယူတဲ့သူကနေတယ်အဲ့ဒါကတော့သူ့ရဲ့အခြေခံစိတ်နဲ့ပဲဆိုင်တယ်သူတို့မှာဒီပေါ်ပင်လိုက်ဖို့ပဲဒီဟိုလောလောဆယ်ဖြစ်နေတဲ့ဟာကိုလိုက်ဖို့ပဲအသိဉာဏ်ရှိတယ်အဲ့ဒါကလေးတွေမှာအပြစ်မရှိဘူးကလေးတွေကိုပေးမဲ့လူတွေဒီကဆရာတွေပါမယ်မိဘပါခုနပြောတဲ့မိဘမှာပဲတာဝန်ရှိတာတော့မဟုတ်ဘူးမိဘမှာလည်းတာဝန်ရှိတယ်ဆရာမှာလည်းတာဝန်ရှိတယ်ပတ်ဝန်းကျင်မှာလည်းတာဝန်ရှိတယ်အခုဥပမာပေါ့အမတီဗီဖုန်းကပြောတယ်သူတို့သတင်းကြေညာတယ်သူတို့သတင်းကြေညာအဲ့ထဲကတယောက်ဘာသူလဲတော့ဟိုမပြောတတ်ဘူးတယောက်သူပြောတဲ့သတင်းကိုဘလို့မှနားထောင်လို့မရတာဗမာလိုပြောနေတာဒါပေမဲ့ဗမာလိုမပြောအင်္ဂလိပ်လိုရှူးရှူးရှူးထွက်နေမှာတော့ဘလို့လုံးမလဲအဲ့ဒီပုံမှာဆီယမတခုခုဝေဖန်သုံးသက်ချက်ပေးနိုင်မှာဒီမြန်မာစကားကိုမြန်မာနားမလဲအောင်သူတို့ပြောနေကြတယ်ရှင်ကျေးမှုရဲ့အသက်ကဘာသာစကားပါနော်ဘာသာစကားဖြစ်တဲ့အတွက်ကြောင့်ဒီဘာသာစကားရဲ့စကားလုံးအတိတ်အနောက်ကိုတိလို့ရှင်ချစ်လာပါလိမ့်မယ်ချစ်ရင်မြန်လို့မယ်မြန်လို့ရင်တမိုးထားပါလို့ထားပါလိမ့်မယ်နော်အဲ့တော့လူရဆဆောင်းတော့ကျွန်မလူလို့ပြောခဲ့ပြီဆဆောင်းဆောက်ဆိုတဲ့စကားလုံးကျွန်မထပ်ပြောမယ်ထပ်ပြောမယ်ဆိုတော့သူကဒါပါလဲသူတို့ကယနေ့ခေတ်လူငယ်တွေချစ်ခင်နှစ်သက်မျက်နှာတဲ့အနေနဲ့သုံးထားတာကျွန်မတို့ကမကောင်းတဲ့နေရာမှာသုံးတယ်မျက်နှာဆိုတာအထွတ်ထိပ်ထားတဲ့နေရာလူတစ်ကိုယ်လုံးမှာကျွန်မတို့စာဖဲမှာဆိုနိုင်ငံတော်မျက်နှာဆိုပြီးစကားပြေတစ်ပုဒ်ရှိပါတယ်အဲ့နိုင်ငံတော်မျက်နှာဆိုတဲ့စကားပြေတစ်ပုဒ်ကဘာနဲ့နှိုင်းလဲဆိုရွှေတဂုံဖျားကြီးနဲ့နှိုင်းခဲ့တာပါအဲ့လိုအထွတ်ထိပ်ထားခဲ့တဲ့မျက်နှာကိုအဲတော့နော်ဆောက်ခွက်ကဆောက်ခွက်ကဆောက်မျက်နှာကိုဖြတ်ရိုက်လိုက်မှာဆောက်ခွက်အဲ့လိုမျိုးတွေပေါ့နှိုင်းတယ်ပေါ့နှိမ့်ကြဆုံးစကလုံးတွေကိုသူကသူ့ရဲ့ဇက်မှာရေလဲသုံးပြီးသုံးနေတာပေါ့နော်ဒါသူကနှစ်တာတော့မသိလို့လားအခုကြတော့အဲ့လိုတွေကဘာသာစကားတွေကရွေးရှားလာတာရွေးရှားလာတဲ့အခါမှာဘာကြောင့်လဲအများဆုံးဒီဘာသာစကားရွေးရှားလာခြင်းအကြောင်းကြီးကဘန်းစကားတွေကြောင့်လဲဘာသာစကားဆိုတာပွားယူရမယ်အဲ့ပွားယူတဲ့အခါမှာမွေးစားစကလုံးတွေရှိတယ်အဲ့မွေးစားစကလုံးတွေကလည်းဘာဖြစ်မလဲမြန်မာနီးမြန်မာဟန်မြမစရင်နဲ့ပဲတွေးဖို့လိုပါတယ်အဲ့တော့ဘာသာစကားဆိုတာရွေးရှားနေတယ်ရင်ကျင်းမှုဆိုတာလည်းရွေးရှားနေတာပကံခိတ်ကလည်းရွေးရှားလို့ဒီခိတ်တွေရောက်လာခဲ့ပြီအဲ့ဒီရွေးရှားမှုငင်းဆန်လုံးအားကြီးရင်ဘာသာစကားပျောက်သွားမှာဘာသာစကားပျောက်သွားရင်လူမျိုးပျောက်သွားမှာလူမျိုးပျောက်သွားရင်တိုင်းပြည်လည်းပျောက်သွားမှာဘာလို့လဲဆိုတော့ကျွန်တော်တို့ပထမဆုံးမှနဲ့ပြူလူမျိုးတွေရှိခဲ့ပြီးသားเนาะအဲ့ပြူလူမျိုးကခုပျောက်သွားပြီဆရာမဘီဘီကျွန်တော်တို့အများကြီးရှင်းပြပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ကပြောမယ့်လူရှိတံမိုးထားမှုကိုကျွန်မလည်းခုနပြောတဲ့လိုပါသွားပါတယ်။ဘာဖြစ်လို့ကျွန်တော်တံမိုးထားမှုတွေညော့လာလဲဆိုတော့ကျွန်တော်တို့ကိုယ့်လူမျိုးကိုယ့်ဗမာကိုသိမချစ်တော့လို့ကျွန်တော်ပြောရမလားပေါ့နော်။ဘာကိုယ့်လူမျိုးကိုအထင်မကြီးတော့လို့ပြောရမလား။အဲ့တော့ရှင်းရှင်းလေးပါပဲ။ကိုယ့်လူမျိုးမှကိုယ်မချစ်တော့လူမျိုးဟာအထင်မကြီးတော့လူမျိုးဟာဟိုဘလို့မှဟိုအောက်တန်းကျနေမှာပဲဒီဟာလေ။အဲ့တော့တမိုင်းစိုးကြောင့်မလို့ကျွန်တော်တို့ကိုယ့်ကိုအထင်မကြီးခဲ့တာရှိတယ်။နိုင်ငံသားသွားရင်မျက်နှာငရဒါပေမဲ့အခုလူမျိုးပွင့်လာလင်းလာတဲ့အခါမှာမျက်နှာလေးတွေပြန်ရလာတယ်။ဒါပြီးတော့ခုနကချစ်ကပြောသွားတယ်အန်ဒီစုဝစ်တဲ့လူမျိုးကိုလိုက်ဝစ်လာကြတယ်။အဲ့တော့အမှုပညာရှင်တွေကလည်းသူတို့ role model ဖြစ်တဲ့အခါမှာကိုယ်ဟာလေးကိုကိုယ်ကချစ်ပြီးတော့ပေါ့နော်။ဟာလာအခုမယ်လေးဆိုလဲဟာလာဒီလူမှုရေးတွေလှုပ်လာကြတယ်။အဲ့တော့ဝစ်တာစားလာစားအဲ့လိုလေးနေပြရင်နောက်ကလူတွေကလည်းလိုက်နေပြမှာပေါ့။ဒါအမှုပညာရှင်တွေပဲဆိုသူတို့ကြီးပဲပြောတာမဟုတ်အကုန်လုံးတောင်းဝင်ရှိတာပေါ့နော်။ပြင်ပါထွန်းမှုတွေနဲ့ပတ်သက်ပြီးတော့ပြည်သက်တွေကတမန်ဆွေးနွေးရလို့ရှိပါလား။နောက်ကဆရာပြောရှိအခုဖြစ်တဲ့ယတနာလေးကိုရင်းခက်ကြည့်လိုက်တဲ့အခါမှာအရွေ့ရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့လက်ခံပါတယ်။ဘာကြောင့်လဲဆိုလို့ချင်းကျွန်တော်တို့နိုင်ငံကဖော်ဖြိုးဂါဇာလို့ပြောပေမဲ့ developing လို့ပြောပေမဲ့ group ဖြစ်နေတယ်လို့ကျွန်တော်တို့ခံယူတယ်။သူကသူ့နေရာနဲ့သူဟန်ချက်ညီညီတိုးတက်နေတဲ့ဟာကို develop လို့ခေါ်ပါတယ်။ group ဆိုတဲ့စကားလုံးကတင်နေရာမှာကြီးတယ်ကျန်တဲ့နေရာမှာတိမ်နေတဲ့ဟာမျိုး group လို့ကျွန်တော်တို့ကသတ်မှတ်တယ်။ကျွန်တော်နိုင်ငံဒီပဲနိုင်ငံနဲ့ဝင်လဲဆို groupထဲဝင်နေတယ်ဝင်တဲ့ကောင်မှဒီဘက်ကျန်ဘာလဲဆို globalization လို့ခေါ်တဲ့ဖလိုင်းလုံးကြီးကဝင်ဆောက်တဲ့ကောင်မှကျွန်တော်တို့မှာကိုခံအားရုတ်တရက်ကုန်းထခါစားဖြစ်တဲ့တဲ့ကြောင့်မလို့ကြိုတင်ပြင်ဆင်မှုတွေကျွန်တော်တို့မှာမရှိဘူးခုနကတော့ပြောတဲ့ပြဿနာဘာလဲဆိုလို့ရှိရင်ကျွန်တော်တို့မှာ ID person ပျောက်တာကျောင်းစာသင်ခန်းထဲကိုမဝင်တဲ့ဟာဒီလဲ ID person ပျောက်လို့ဖြစ်တာကျွန်တော်ကတော့အဲ့လိုသတ်မှတ်တယ်သတ်မှတ်တဲ့ကောင်မှဘာတွေပါလာလဲဆိုလို့ရှိရင်သူ့မှာဘေးနားနေပြီးတော့သူ့နမူနာယူစရာစကလုံးတွေသူတို့မှာမရှိဘူးသူတို့မှာဘာရှိလဲဆိုလို့ရှိရင်ခင်းတဲ့တော့အားကြောင့်ဝင်လာတဲ့စကလုံးပဲသူတို့ကအံကြရတယ်ပြောကြရတယ်အဲ့တော့ကျွန်တော်တို့လက်ခံရမယ် Nike ဆိုတဲ့စကလုံးက18ရာစုက Bet ဆိုတဲ့စကလုံးဒိတ်ပဲထွက်ခဲ့တယ်အခုခင်မှာ Nike ဆိုတဲ့စကလုံးကောင်းတဲ့စကလုံးဝင်သွားပြီဘာကြောင့်လဲဆိုလို့ရှိရင်သူစီးစင်းမှုတစ်ခုကိုကျွန်တော်တို့လှိုင်းလုံးစီးသလိုစီးနေရတယ်စီးနေရတဲ့ကောင်မှာမြန်မာပြည်သူလူထုတွေကကုန်းထခါစားဖြစ်တဲ့အတွက်ကြောင့်မလို့ချို့စကလုံးတွေကကျွန်တော်တို့ပွန်းတိုက်တာခံရတယ်အဲ့ပွန်းတိုက်တာခံရတဲ့ကောင်မှာကျွန်တော်တို့မှာစိတ်ဓာတ်ခွန်အားတွေကတော့အရင်ဆုံးတိဆောက်ဖို့လိုတယ်အခုကတိဆောက်ဆက်ကာလပါတိဆောက်ဆက်ကာလမှာကျွန်တော်တို့ကပူပေါင်းပြီးတော့မသွားတတ်သေးဘူးအခုကပြဿနာဘာကြောင့်လဲဆိုရှင်အခုထင်ရှားတဲ့လူပညာရှင်တွေရှိတယ်ဆယ်လီဘရီတီတွေရှိတယ်ရှိတဲ့ခါမှာဒီဘက်ကျမှရှိတဲ့
အကယ်ဒမီရှင်တွေရှိတယ်အဲ့ဒါလည်းပူးပေါင်းပြီးတော့မှကျွန်တော်တို့ပြည်သူလူထုကိုဘာပေးမလဲ message တစ်ခုလုံးနဲ့မလုံလောက်တော့ဘူး message တဲ့မြင့်တာ information ရှိတယ် information နဲ့မြင့်တာ knowledge ရှိတယ် knowledge ရဲ့မြင့်တာ educate ရှိတယ်အဲ့ဒါအစ်စ်လိုက်ကျွန်တော်တို့သွားဖို့လိုတယ်ဆရာကောင်းကောင်းရှင်းပြသွားတဲ့အတွက်အားလုံးလည်းနှစ်သက်သဘောကျလိမ့်မယ်လို့ထင်ပါတယ်ကျွန်တော်အစီအစဉ်ကိုအကန့်အသက်ခင်မှာကိုယုံလေးကတခုပြောချင်တယ်ဆိုတော့ကိုပြောတော့သဘောကျပါတယ်ဟုတ်ပါတယ်ကျွန်တော်တို့မှလည်းကျွန်တော်လေးသားရဲ့လူတွေပေါ့နော်တော့အခုဒီဗီဒါလောကရောပရိုကစတူဒီယိုပိုင်ရှင်ကျွန်တော်ဆရာကိုကျော်စရာပေါ့မင်းဒီလိုမျိုးမစုံနဲ့လေဒီလိုမျိုးမလုပ်နဲ့ဒါကြီးကမသိတော့ဘူးကျွန်တော်ချက်ချင်းပြင်ပါဘာကြောင့်လဲဆိုတော့အဲ့လိုလေးသားလို့သူသူပြောတော့လုံးဝယုံကြည်တဲ့အတွက်ပြင်ပါအဲ့လိုမျိုးကျွန်တော်တို့ကဘာလို့လေးသားမှန်းမသိတော့တိုင်းပြည်အကုန်လုံးအဲ့လိုမျိုးဖြစ်တာမှန်ပါတယ်ခုနကဆရာမပြောချင်တာပြောမယ်ဆိုတော့ကျွန်တော်အနေနဲ့ဟုတ်တယ်အဲ့ဒါလေတော်တော်ကြောက်စရာပဲနော်ဘာသာအဲစကားပြောလူမျိုးပြောဆိုတော့အခုမှအဲ့လောက်ဒီတွေးမိတာအဲ့မဲ့ dream မြင်မြင်လည်းလွန်သွားပြီလွန်နေပြီလွန်နေပြီဆိုတော့ကျွန်တော်တို့ကတိပြီဆိုရင်ထိန်းလို့ရပြီထိန်းလို့မရဘူးကျွန်တော်တို့ကဘန်းစကားတွေဘသူတက်ဘသူပူခေါ်အောင်တော့အောင်လေမလို့တော့အောင်လေဒါပေမဲ့ရိုင်းတာမျိုးမဟုတ်ဘူးကြာမိုက်အောင်လူများရင်ကြိုက်အောင်ဒီနေ့ဆွေးနွေးချက်နှခမ်းမတက်ခင်မိကွန်းတစ်ခုမိဖို့ရှိပါတယ်မိကွန်းကတော့ဒီဟာကိုထိန်းချုပ်ဖို့လိုပြီလားဆိုတော့ကျွန်တော်မိကွန်းရှိပါတယ်အဲ့တော့ဒီမိကွန်းရန်နည်းနည်းကျဲမယ်ဆိုရင်မကြခင်ဒီကနေ့စတင်မဲ့မဟာတကြံနဲ့ပဲကျွန်တော်မေးလိုက်ချင်ပါတယ်ဒီကြောင်ကိုကျွန်တော်တို့လက်ရှိအနေထားမှာပဲလွတ်ထားလိုက်မလားဒါမို့နည်းနည်းထိန်းချုပ်ကြည့်အယူအဆပြောပြထိန်းချုပ်မဲ့သူရှိမယ်ဆိုလဲ तू ကထိန်းချုပ်မဲ့တာပါဇက်ကအော်နေတာတကယ်တော့မလွယ်ပါဘူးတော်တော်မလွယ်ဘူးခုနပြောတဲ့လူတွေရဲ့တယောက်ချင်းစီရဲ့စိတ်ကိုပဲအရင်ဆုံးပူပေါင်းပါဝင်နိုင်မယ်သက်ဆိုင်ရလဲပူပေါင်းပါဝင်နိုင်မဖြစ်နိုင်ပါဘူးအဲ့ဒါလေမဖြစ်နိုင်လို့အစားတည်းကမဖြစ်နိုင်ဘူးလို့ပြောလိုက်တာလေချက်ချင်းရောက်လို့ဒါပေမဲ့ကျွန်တော်လည်းဒီလိုဒီစီဝဲဝဲလေးဒီဆွေးနွေးဝဲလေးတက်လိုက်တာကျွန်တော်တော့လည်းမသိရတော့များပြီပါပါတိရတော့လည်းเซมมาပြောတော့ကျွန်တော်အရင်ဟောတယ်ဟောရင်ပြောတော့အဲ့လေကျွန်တော်ပြန်ဆင်ခြင်လို့ရပါတယ်ပြီးတော့ဆရာမကတော့အကုန်လုံးအခုတည်း knowledge ရှိတဲ့လူတွေကြီးပဲလေကျွန်တော်ထင်တာဆိုင်တဲ့ပုံတော့အဲ့တော့ကျွန်တော်အများကြီးတချင်းစာလိုက်ပါပူပြောင်းပြီးတော့အတိပါလုံမဲ့ဟာရောပူပြောင်းပြီးတော့ကျွန်တော်တော့ထင်ပါကိုယ်ကိုယုံကြည်ပါတယ် Jessica ကိုကစပြီးတော့ထိန်းချုပ်ဖို့ထိန်းချုပ်ဖို့ဆိုတာကိုတယောက်တည်းတော့ကိုတတ်နိုင်တယ်လေဟုတ်တယ်သူပြောတော့ကတော့သူ့ဘဝနဲ့သူဆိုတော့ဆိုင်ဆိုင်ရမှာလို့ဘဝဖြစ်ပါသေးတယ်ဝိစားပြင်းတော့ပါတယ်သူစိတ်ဓာတ်မကျပါဘူးစိတ်ဓာတ်လည်းမလျှော့ပါဘူးအခုချိန်ထိန်းလို့မရနိုင်ဘူးလို့တော့ကျွန်တော်မမြင်ဘူးရပါသေးတယ်အချိန်လည်းပြီးပါပြီဒီနေ့ကိုပြောတာနော်ဟိုဒီနေ့မှာဘာကြောင့်လဲရပါသေးလဲဆိုတော့ကျွန်တော်တို့တကြံတိုင်းမှာဘလောက်ပန်းကိုကျွန်တော်သုံးခဲ့တာပဲအားလုံးလုံးမယ်ဆိုလို့ရှိရင်ကိုကိုကိုတံမိုးထားမှုနဲ့ကိုလုံးပါဟုတ်တယ်ဟုတ်ဘလောက်ပန်းနေသူ့ကိုသူတံမိုးထားတဲ့အတွက်ကြောင့်ဒီနေ့တင်ကြည့်သူ့တံမိုးလीလုံးဝမကြဘူးတကြံတိုင်းကျွန်တော်တို့ဘလောက်ပန်းကိုပန်းကိုပန်ရတယ်ဘလောက်မပန်တကြံမဖြစ်ဘူးလို့ကျွန်တော်တို့ပြောနေရတယ်အဲသူ့ကိုသူတံမိုးထားရဲ့လို့ပါဝင်ဆွေးနွေးတဲ့အဓိကပါဝင်ဆွေးနွေးသူတွေရောပြည်သက်တွေရောအားလုံးကျေးဇူးတင်ပါတယ်အခုကျွန်တော်တို့ဒီနေ့ဆွေးနွေးမှုအကြောင်းအရာတွေအားလုံးကိုကတ်တွန်းတစ်ကွက်ထဲနဲ့ခြုံမိအောင်ငုံမိအောင်သုံးသပ်ပြမယ်ဆရာစိုးတော်တော်ဖိတ်ခေါ်ပါထိန်းချုပ်ဖို့မလိုဘူးပေါ့နော်ဟဲ့ချုပ်ထိန်းမှုတော့လိုပဲထင်တယ်ဗျာဘာဖြစ်လို့လဲကျွန်တော်တို့ကအခုကြံနေလဲပတ်သက်တဲ့အခါကျတော့တပြေခက်နဲ့လည်းရီပက်လို့မရတော့ဘူးရီပက်တဲ့အခါလည်းမရှိတော့ဘူးဒါပေမဲ့ဒီသက်ပိုက်နဲ့တော့ကျွန်တော်ကရီပက်စေချင်အန္တရာယ်များတယ်ပေါ့နော်နောက်တစ်ခါကျတော့ခုနပြောခဲ့တဲ့ဆွေးနွေးခဲ့တဲ့အချိန်မှာဘာပါလဲဆိုတော့ဒီကြံမှာဝတ်သားရှင်မှုတွေကတော်တော်များတော့ပေါ့နော်အဲ့လိုကျွန်တော်အဲ့လိုရေးထားတာပါကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကတော့အဲ့ဒီဟာတွေကကိုယ့်ဘာကိုဝတ်လို့ရှိရင်ဘာမှမဖြစ်ဘူးသူများကိုကူးဆက်ပြီးတော့သွားနေနိုင်တယ်လို့ကျွန်တော်ထင်တယ်ဟိုဗီဒီယိုကဖြစ်စီဟိုဥဒါပေါ့နော်လူမြတ်ပြည့်တူတူဖြစ်စီလမ်းမမှာဖြစ်စီတို့ရကူးဆက်ပြီးတော့ဝတ်စားရှင်မှုတွေရေးချင်းမှုတွေကကူးဆက်သွားတတ်တယ်အဲ့အကြောင်းမို့လို့ကျွန်တော်နိုင်ငံကဘူပိုင်းဒေသဖြစ်ပါတယ်ဘူဝန်ဒေသကလူတွေကစိတ်လဲတွေးလဲစူတတ်ပါတယ်ကူးဆက်တယ်မြန်တတ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟာဟာလုံးရောက်ပါအောင်ဟာပေါ့နေ့ကရိုက်ထားတဲ့မြမအယိုးရယဉ်ကျေးမှုတကြံဓာတ်ပုံတွေတွင်ကုန်ပြီဟာဟာကျွန်တော်ကြိုက်ပါတယ်ဒီဗီဒီပိတ်အစီအစဉ်ကိုဒီတင်ပြီးပြီဆိုပြီးကျေနပ်မနေကြပါနဲ့ဟုတ်ဆက်ပြီးတော့အတွေ့တွေရှိနေမယ်ဆွေးနွေးစရာတွေရှိနေမယ်ဆိုရင်ဒီဗီဒီရဲ့ Facebook page မှာဆက်ဆွေးနွေးလို့ရပါတယ်ကျွန်တော်တို့ email ကျွန်တော်တို့ DBB ကို email ပို့ပြီးတော့အပြန်အလှန်ဆက်ဆွေးနွေးလဲမှတ်ချက်တွေဝေဖန်စကားတွေပြောမယ်ဆိုလဲရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်